ဒီကနေ့သာသနာတော်နှစ်2562ခုကောဇာတက္ကီ1380ခုတဇောင်မုံလဇန်17ရက်2018ခုနှစ်17လပိုင်း18ရက်တနင်္ဂနွေနေ့ညချမ်းခါကာလမှာရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့မရန်ကုန်မြို့နယ်ရှင်းမိုင်မဆိုးရင်ရွှေကျင်းတိုက်တွင်းမှာဆင်းရင်ကျင်းပါကြတဲ့ဓမ္မဒါနာဓမ္မပူဇာတရားပွဲသဘင်မှာဓမ္မဒါနာကုသိုလ်ရှင်များဖြစ်ကြတဲ့တက္ကကြီးဥထွန်းထွန်းဦးတက္ကမကြီးဒေါ်ဝင်းဝင်းမြတ်မိသားစုတို့ကမိဘနှစ်ပါးကိုဥထိတ်ထားပြီးတော့မဝင်းဝင်းမြတ်ရဲ့48နှစ်ပြည့်ဝိနည်းမင်္ဂလာအထိမ်းမှတ်ဖြစ်ဖြစ်ဆင်းရင်ကျင်းပါကြတဲ့ဓမ္မဒါနာဓမ္မပူဇာတရားပွဲသဘင်ဖြစ်ပါတယ်ဒီတော့ဒီကနေ့ညကာယကံရှင်မိသားစုများနဲ့တကွတရားတော်မြတ်ကိုနာယူကြည်ညိုကြဖို့ရောက်ရှိလာကြတဲ့အလုံးသောတရားနာပိသက်ပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဗတ္တရားများဩကျင်လဲဆိုလို့ရှိရင်တန်ယုတ်တဏိကေတကထဝကတန်ယုတ်ပါဠိတော်မှာလာရှိတဲ့အာယုသုတ်တံဆိုတာကိုဟောဖို့ဦးဇင်းတို့နှလုံးသွင်းလာပါတယ်အာယုသုတ်တံနဲ့အာယုဆိုတဲ့ပါဠိစကားလေးကပမာလို့အသက်လို့အဓိပ္ပာယ်ရတယ်တစ်ချိန်ပြီးတစ်ချိန်တရပြီးတရတလပြီးတလတနှစ်ပြီးတနှစ်ရှင်းသန်းနေရတဲ့နေထိုင်နေရတဲ့ဒီသဘောလေးကိုအသက်လို့ခေါ်တာနော်ဒါဒီသုတ်တန်ထဲမှာမြတ်စွာဘုရားကအသက်နဲ့ပတ်သက်ပြီးတော့ဘလို့မှန်မှန်ကန်ကန်မြင်ပြထားသလဲဆိုတာလေးကိုအဓိကနာယူကြရမယ်ပေါ့တရားဓမ္မတို့ဥရှင်တို့တွေဟာဒီအသက်ရဲ့အပေါ်မှာမှန်မှန်ကန်ကန်သိထားတာမြင်ထားတာသိမရှိဘူးမြင်တဲ့အမြင်အလွန်အားနည်းတယ်ပေါ့အသက်ရဲ့သဘောတဘာဝကတစ်မျိုးကိုထင်ထားတာကတစ်မျိုးဥပမာလင်းလင်းပြောရရင်အသက်ရဲ့အပေါ်မှာဒကာဓမ္မတို့ဥရှင်တို့မြင်ထားတဲ့အမြင်ဟာအလွန်တရာမှမပြည့်စုံဘူး။တချို့ဆိုရင်မှားကိုမှားနေတယ်။အခုဓမ္မဒါနအလှူရှင်ဖြစ်တဲ့မဝင်ဝင်မြတ်ကဒီအသက်နဲ့ပတ်သက်ပြီးတော့အဓိကတရားဒေသနာတစ်ပုဒ်ဟောဖို့ရှောက်ထားတာလည်းရှိတယ်။ဒါကလက်တွေ့ခံစားချက်လေးတွေကလည်းရှိတာ။အသက်50နာရောက်လာပြီဆိုရင်ဒီခန္ဓာကိုယ်ကချုပ်ရင်ချက်ကတော့တစ်ခုမဟုတ်တစ်ခုဖြစ်လာတော့တာအဓိပ္ပာယ်ကဘာလဲဆိုတော့မညာမတာပြောရရင်ခန္ဓာကိုယ်ရဲ့ပျက်စီးမလို့ပြင်နေတဲ့အပိုင်းပေါ့နော်လူဘဝကိုတရားဓမ္မတို့ဥရှင်တို့တွေကရေဝရအဖြစ်အကြာကြီးလို့ထင်ကြတယ်ယေရှုဘုရားကတော့အသက်ကိုအလွန်မှတူတောင်းနေလို့ဒီလိုဟောပါတယ်။အဲ့ဒါအသက်နဲ့ပတ်သက်ပြီးတော့ဒီကနေ့ညဒေသနာတော်တော်များများကိုစုစည်းပြီးတော့ဒီတရားလေးထဲမှာပါဝင်အောင်ပြောသွားမယ်လို့စိတ်ကူးထားတယ်။ဦးဇင်းတို့ကိုယ်၌ကလည်းပဲဒီအသက်နဲ့ပတ်သက်ပြီးတော့ဒီရှင်သန်မှုနဲ့ပတ်သက်ပြီးတော့အများကြီးစိတ်ဝင်စားမှုရှိတယ်ပေါ့။အသက်ရဲ့အပေါ်မှာကိုမြင်တဲ့အမြင်ဟာမြတ်စွာဘုရားမြင်ပြတဲ့အမြင်နဲ့ရှင်းကြည့်လိုက်မယ်ဆိုရင်ဘလောက်မှားယွင်းနေလဲဆိုတာကိုသိရတယ်အထူးသဖြင့်သိခြင်းသဘောတရားကိုစဉ်းစားတိုင်းစဉ်းစားတိုင်းငါအလွန်မိုက်မဲပါလားဆိုတဲ့အဖြေတစ်ခုအမြဲတမ်းရတယ်ပေါ့အဲ့ဒါကိုလည်းပဲပိဋကတ်ကိုခံစားစေခြင်းနဲ့ပေါ့နော်အသက်ရဲ့တဘာဝကိုကောင်းကောင်းနားလည်ပြီးတော့အချိန်မရွေးပျက်စီးနိုင်တဲ့သဘောတရားအမှန်ကိုစဉ်းစားဆင်ခြင်ရင်ကိုနေတာထိုင်တာဘလောက်မှားတယ်လဲဆိုတာကိုကိုယ်ကိုယ်တိုင်သိရလိမ့်မယ်လူဆိုတာကသူများကကိုယ်မှားတယ်လို့ပြောလို့ရှိရင်ဘယ်သူမှမခံနိုင်ဘူးသိခြင်းကိုသာစဉ်းစားကိုယ်ကိုယ်ကိုမှားတယ်ဆိုတဲ့
အမြင်နေအများကြီးရလာလိမ့်မယ်လို့ဘုရင်ပြောရဲ့တယ်။ဟုတ်လား။ဒါကြောင့်ဒီကနေ့ညလူတိုင်းနဲ့ပတ်သက်မှုရှိတဲ့လူတိုင်းလည်းပဲတည်တည်နဲ့လူတိုင်းနဲ့ဆက်ဆံနေတဲ့အသက်ရဲ့အကြောင်းကိုမြတ်စွာဘုရားဘလို့မြင်ပြထားတယ်လဲဆိုတာလေးကိုအဲ့ဒီတုတ်တန်လေးကိုအခြေခံပြီးတော့ဘုရင်တို့ပြောကြည့်မယ်ပိတ္တတို့လည်းနားယူကြည့်ကြမယ်ပေါ့နော်ဒီတရားဒေသနာတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုတည်စရာတရားလုံးစုံကိုတည်တော်မူမြင်တော်မူတဲ့တပည့်ညုတဉဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုတိမြတ်တို့ရှိခိုးပူတော်ကြအောင်စို့အလုံးလက်အုပ်ချီမိုးပြီးတော့အာယုံကြိုကြရအောင်ကရုဏာတိတလဟရယံပညာပေဇောတာဝိရဒမောဟတမံသာနရမရလောကကရုံဝန္တိဒုက္ကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာရောဖြင့်အေးမြသောစိတ်နှလုံးလဲရှိတော်မူပါဘိထသောပညာပေဇောတာဝိရဒမောဟတမံရဟတမတိဟုသောအယောင်အလင်းဖြင့်အဝိဇ္ဇာတိဟုသောအမိုက်မှောင်ကိုဖယ်ခွာတော်မူပြီးထသောသာနရမရလောကကရုံလူနတ်မြမတ္တဝအနန္တတို့ဤကြောက်ထီးတန်းတို့လေကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါပေထသောဂတိဝိမုဒ္ဒံဒေဝမနုဿဏိရယနေပေတတရိစံလာရအရှိငါတန်သောဂတိတော်မာလီအထူးသဖြင့်ကင်းလွတ်တော်မူပြီးထသောဒုက္ကတံတတ္တဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်စွာတော်မူပါပေထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာပရမြကဲ့သို့အတ္တထင်းနှင်းသိမြင်ပေတတ်ဖျားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမမမူရှုံနံနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝိနေဝနာမှာကာယဝစီမနောခြေဝေတုံဋိဒွါရပနာမဖြင့်ဒုက္ခယောချိုလက်ဆောင်မောဟရှိခိုးဥညုပါဤမြတ်စွာဘုရားတဲ့နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောခဲ့တဲ့တရားဒေသနာတစ်ပုဒ်စတင်ပြီးတော့နိုင်ယူမှတ်သားကြည့်ကြပါเนาะအခါတစ်ပါးမှာဘုရားရှင်ကိုရောင်မြတ်ကြီးဇေတွန်ကျောင်းတိုက်တော်မှာသတင်းသုံးတော်မူရင်းနဲ့တရားတော်မြတ်ကိုနိုင်ယူကြည်ညိုနေကြတဲ့ယဟန်တော်တွေကိုမြတ်စွာဘုရားဒီအာယုဆိုတဲ့အသက်နဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုကိုမြတ်စွာဘုရားဟောတယ်တဲ့အပ္ပမိဒံဘိက္ခဝေမနုဿာဏအာယုဘိက္ခဝေယဟန်တော်တို့မနုဿာဏလူသားတို့ရဲ့အာယုအသက်ဆိုတာအပ္ပံအနည်းငယ်များတာဒီလူတွေရဲ့ဘဝမှာရှင်သန်နေထိုင်နေရတယ်ဆိုတာအများကြီးမဟုတ်ဘူးနည်းနည်းလေးတဲ့အပ္ပမိဒံဘိက္ခဝေမနုဿာဏအာယုဂမဏီယောတံပရာယောသမရာယောတမလွန်ခရီးကိုကမဏီယောတေကြပေါက်သွားကိုသွားကြရလိမ့်မယ်တဲ့တချိန်မှာအခုလောလောဆယ်ပြစ္ဆုတ်ပံဘဝမှာတွေ့ကြုံနေရတဲ့အခြေအနေအမျိုးမျိုးကိုဆွန့်ပစ်ထားခဲ့ပြီးတော့မရေရာသောမတေကြသောမှန်းဆပြီးမရနိုင်သောတမလွန်ခရီးကိုတေကြပေါက်သွားကိုသွားကြရလိမ့်မယ်တဲ့ကတ္တဗံကုတလံစရိတ္တဗံဂျမစရိယံဒါကြောင့်တမလွန်ခရီးကိုမသွားရသေးခင်မှာကတ္တဗံကုတလံကုသလံကောင်းမှုကိုကတ္တဗံပြုရမယ်။မြမစရိယံမြတ်သောကျင့်ကိုစရိတ္တဗံကျင့်သုံးရမယ်။နှစ်ချက်တိုက်တွန်းတယ်နော်။တမလွန်ခီးကိုတေကြပေါက်သွားကြရမယ်။ပြစ္ဆုတ်ပံအနေထားတွေကိုတေကြပေါက်ထားခဲ့ကြရမယ်။တရားဓမ္မတို့ဥရင်တို့အတွက်ကောင်းမှုကိုပြုတဲ့နဲ့မြတ်သောကျင့်ကိုကျင့်သုံးတဲ့နဲ့။တော့ဒီနေရာမှာမြတ်စွာဘုရားရဲ့တေကြစစ်ဆက်ပုံလေးကိုသတိထားရမယ်။ကောင်းမှုကိုပြုရမယ်လို့တိုက်တွန်းပြီးတဲ့နောက်မှာဘယ်နှကြောင့်မြတ်သောအကျင့်ကိုကျင့်သုံးရမယ်လို့ထပ်ပြီးတော့ဟောရတယ်လေမြတ်သောအကျင့်ကတော့ကောင်းမှုတွေမှာမပါလို့လားလို့စဉ်းစားကြရမရှိဘူးလားရှိရနော်အ
Rồi đi nhà mà có mũ cho ra gà, ta mang cụ đồ đi gù yên nhu nè lù sô chen đè. Mẹ tố ở chen sô ra chá rà bố bì rò lì nè tòa đè. Có mũ bì ô mẹ nè mẹ lông lọ phù, mẹ tố ở chen gò lè chen tông yà, chá mạng sà rì yà. Rồi mẹ tố ở chen sô ra đi nhà mà bà gù bèo rà rông sô rò, đà mạng đô đà mạng bà tì bà tì. Nì bà chán nà gù mẹ mạng bèo dì nè nè, mẹ nhàng phù nhàng gù giá dì đà đê ở chen gù mẹ tố ở chen lù bèo rà. เตระเปียวอาเยตริปทานเตียาลีบากูปวามยาอัธุฏฐานกูเมตโตอัจฉินโลเปียวดาบาปุโลเลยสรุปตริปทานเตียากูปวามยาอัธุฏฐานโลสิยะแม่ญญผู้ญาญาปิรอนิพพานฉันนากูเมหมอปิจิไนลุถ้าจังยัสวาพะยากะยะหันโนเดลุบวาสรดาเนเนลีตุตุลีเตจาบอกตะมะลุนคีโอตวายะไลเมปิสุปันอนิทาริโกตะมะลุนเตจาบอกทากะยะไลเมถ้าจังเอริอัจฉินีမျိုးမယောက်သေးခင်မှာကောင်းမှုကိုပြုရမယ်မြတ်တော်ကျင့်ကို ကျင့်ရမယ်ထပ်ပြီးတော့ကောင်းမှုကိုပြုခြင်းစိတ်ပေါ့ဖို့မြတ်တော်ကျင့်ကိုကျင့်သုံးခြင်းစိတ်ပေါ့ဖို့ဘာထပ်ပြီးတော့မြတ်စွာဘုရားအမိန့်ရှိလဲဆိုတော့နတ္ထိဇာတတအမရဏဇာတတမွေးဖွားလာတော့တတ္တဝါအမရဏမတည်ဘူးဆိုတာနတ္ထိမရှိပါဘူးတဲ့ဖြစ်ပေါ်လာတဲ့တတ္တဝါတွေတေဇာပေါ့ပျောက်ကိုပျောက်သွားလိမ့်မယ်မွေးဖွားလာခဲ့တဲ့တတ္တဝါတွေတေဇာပေါ့တေကိုတေသွားလိမ့်မယ်ရောဘိကဝေရ
တဲ့ပို့ရင်နည်းနည်းပါတဲ့ဟောတိတိကျကျပြောတယ်နော်လူဘဝကိုအကြာကြီးမထင်နဲ့ပေါ့အလွန်ဆုံးရှည်လာမှနှစ်ပေါင်း100ပို့ရင်နည်းနည်းပါတဲ့အများကြီးတောင်မပို့နိုင်ဘူးပေါ့ဟုတ်လားအဲ့တော့မြတ်စွာဘုရားအသက်နဲ့ပတ်သက်ပြီးတော့ဟောတဲ့ဒေသနာအတိအကျနော်ပြန်ပြောမယ်နော်ယဟန်တို့လူတွေရဲ့အသက်ဆိုတာနည်းနည်းလေးတမလွန်ခီးကိုတေချာပေါက်သွားရလိမ့်မယ်ဒါကြောင့်ကောင်းမှုကိုပြုသင့်တယ်မြတ်သောခြင်းကိုကျင့်သုံးသင့်တယ်မွေးဖွားလာတဲ့တတ္တဝါမသိဘူးဆိုတာရှိကိုမရှိဘူးအလွန်ဆုံးလူ့ဘဝကြီးမှာနေရမှအနှစ်တရာပို့ရင်နည်းနည်းပါတဲ့လုံးဝအပို့လို့မပါဘူးလို့ဥစဉ်ထင်တယ်နော်ဒါမြတ်စွာဘုရားပြောတဲ့စကားအတိအကျပဲအဲ့ဒါလို့မြတ်စွာဘုရားကအသက်နဲ့ပတ်သက်တဲ့အမြင်မှန်ကိုယဟန်တွေကိုထုတ်ဖော်ပြီးတော့ဟောပြနေတဲ့အချိန်မှာယဟန်တော်တွေနဲ့မြတ်စွာဘုရားရဲ့ကြားထဲကိုဘယ်သူရောက်လာလဲဆိုတော့မန်နဲ့ရောက်လာတယ်ဟုတ်လားမနက်ကဗကိစ္စနဲ့ရောက်လာတာတုန်းဆိုတော့အနောက်ရှက်ပေးမလို့ရောက်လာတာမြတ်စွာဘုရားဟောတဲ့တရားတွေကိုနားပြီးတော့ယဟန်တော်တွေအတိတုဉဏ်တုရသွားမှာကိုသူမလိုလားဘူးဘာဖြစ်လို့မလိုလားတာလဲဆိုတော့အတိတုဉဏ်တုကိုရသွားကြလို့ဆိုကြပါစို့ယဟန်တာဖြစ်သွားပြီဆိုရင်အဲ့ဒီယဟန်တာပုဂ္ဂိုလ်ပြိဋိနိဗ္ဗာန်ဆန်းသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဘယ်ရောက်သွားတယ်လို့မနက်ကမသိဘူးအဲ့ဒီအချက်ကိုသူမကျေနပ်ဘူးဒါလေးကိုသတိထားမိဖို့လိုတယ်မနက်ကဘာကြောင့်နှောင့်ယှက်တာလဲဆိုတာတာမန်ကောင်းမှုကိုပြည့်အောင်လုပ်နေမနက်ကမနှောင့်ယှက်ဘူးမနက်နှောင့်ယှက်ဖို့ဆိုတာကတော့တကယ်ကိုတန်တရားဝိဒုက္ခကလွတ်မြောက်ဖို့ဆိုတဲ့ကြီးမားတဲ့ရည်ရွယ်ချက်နဲ့မြင့်မြတ်တဲ့အကျင့်ကိုကျင့်ရင်တော့အဲ့ဒါမနက်ကနှောင့်ယှက်တဲ့တည်းအခုလည်းပဲမနက်ကအနှောင့်ယှက်ပေးမလို့ရောက်လာတာရောက်လာပြီးတော့ဂါထာတပုတ်ရွတ်တယ်တဲ့အဲ့ဒီရွတ်ဆိုတဲ့ဂါထာကမြတ်စွာဘုရားရဲ့အမြင်တွေကိုအကုန်လုံးဆန့်ကျင်ပဲပြုပြီးတော့ပြောထားတဲ့စကားတွေကြီးပဲ။ဒါပေမဲ့လို့မနတ်ရုပ်ဆိုတဲ့ဂါထာရဲ့အဓိပ္ပာယ်ကိုပိသတို့တည်တည်ချာချာလေးမှတ်သားစေခြင်းနဲ့ပြီးရင်လူအများစုရဲ့အမြင်နဲ့မနတ်ရဲ့အမြင်ဟာထပ်တူကျနေတယ်ဆိုတာကိုတွေ့ရလိမ့်မယ်။ဒါကြောင့်မနတ်ရဲ့အမြင်ကိုတည်တည်ချာချာလေးအာရုံစိုက်ခဲ့ရမယ်နော်။မနတ်ကဘာရုပ်လဲဆိုတော့ဒီကမာယုမနုဿာဏနနဟိလေသူဘောဓိတောစရိယာခိရမတောဝနတ္ထိမေဇုတအာဂမောတဲ့အတိဘယ်၄မျိုးပါတဲ့ဂါထာကိုရွတ်တယ်စကား၄ခွန်းလို့ဆိုကြပါစို့ဘာပြောတော့ဒီကမာယုမနုဿာဏမနုဿာဏလူသားတို့ရဲ့အာယုအသက်ဆိုတာဒီကအရှည်ကြီးပါတဲ့ဆိုတော့ကလူဘဝမှာအကြာကြီးနေရမှာလို့ပြောတယ်ဓမ္မနရဲ့နံပါတ်1စကားပေါ့နော်။နောက်နံပါတ်2ပါပြောတော့နန္ဒဟီလေသူပေါ်ရီတော်အသိဉာဏ်ရှိတဲ့လူကောင်းသူကောင်းတွေဆိုတာကိုယ့်ရဲ့ရှင်သန်မှုဆိုတဲ့ဒီအသက်ကလေးကိုမကဲ့ရဲ့တဲ့မှုမရှုံချတဲ့မှုတဲ့လူကောင်းသူကောင်းဆိုတာရှင်သန်မှုဆိုတဲ့ဒီအသက်ကိုကဲ့ရဲ့ရှုံချခြင်းမပြုတ်တဲ့မှုလို့ပြောတာနှစ်ချက်ရှိပြီနော်။နောက်တတိယပါပြောတော့စရိယာခိရမတော်ဝါဘဝမှာနွားနို့တောက်ပြီးတော့ဇိမ်နဲ့ရစ်နေတဲ့ကလေးတယောက်လိုနေတဲ့နေတဲ့
龙牙给的路过牙在开嘛，谁呢？路前那个刚刚你看到别了，羡慕别了，你在哪路标的？阿们那也念了，那天没走到阿个毛的，提前这样哈，等到最后，要么拉地吧，要么拉南地吧，哦的，这个分的空标了，雷公标的喏，这个雷公提前没开，好了，变标没喏，路里也得说的，歇一吧。路行都讲说的，现在木说的，第一代个那个，没给一代木，没生产代木。爸爸妈妈暖炉倒闭了，人呢，人里的个里掉了，那些木闭了，你在哪？爸爸路人说的，第一天的呀，电炉子个，小木拉地吧，哦的。他们那表来是干喏，他们说表也，面个龙王飘渺山间闭了，表来的是干的几把呗。他们说表个，们那表说的是干个，边闭了，东边的。刚才的不能也说别偏别的东边的，而那过来别的都滴滴查查的阿勇啥样呢？也说别来，刚才的不就说的了？阿爸米的，阿爸妈就没弄蛋的，稀里呀难都玻璃多，稀里呀滴答滴答哇，那天没收到那个么？没弄蛋的路大路也，阿舅阿达说的，阿爸那个么样大的？那路的也，路娃嘛，你太困了说的，你现在没力啊？奶奶的娃的，满那表的路，家姨、谢姨、苗姨，然后那边小朋友也面包。老的家把表中说了，稀里呀难都玻璃倒了。谁讲那龙岗系的高某呢？你们的路的说的，提前的木说的，阿大哥，你没有肉呢，给也胸腔的奶的。那咱们小朋友面呢？阿弟娘系的龙岗都讲的呀，阿大哥把两个肉给也胸腔也没的。谁的呀？谁打的多哇？不哇嘛？刚我米龙看下的，路条路你太简单点来了。闽南的龙湾山前不的表啊喏？刚我米龙看下的，路条路你太简单也没了。刚米龙看下的路啊，不路你嘛路？这里米个人的负担呢？这里钱嘛是激动不？在那里白路嘛？这里路老是没激动。那说了那个？高那个老婆面都见过，见不着。高米龙看下的路的话，高老的的米个认得的屋里也没有呢。高那个老的呢，面都见过，见的呢路标了，好啦。那雷公庙面说别是干啥个？那天没走到那个庙呢。第一天的阿爷小木拉屋说的，没希望屋的地家宝，小姑要来里面的。这个问的可能雷公。มันได้ยังจะกล้าเล่นนักคนเราเลี้ยงเขาล่ะแต่ดีจะกล้าเลี้ยงเขาอ่ะเช่นเช่นชาวเมืองสั่งจีนได้ไม่ใช่หรือล่ะใช่เลยแต่ดีจะกล้าเลี้ยงเขาสิโอ้เด็กอาจจะมาดูยังรู้ติดใจอะไรสิเจียมเนี่ยมาดูดูมีอะไรสิเด็ดเด่นเนี่ยชัวร์กูบ่าวเองลุงยาสุจีฮะมันได้ยังมีมีมีเนี่ยแต่ละถ้ามาบอกมีสวาปียังมีมีมีเนี่ยแต่ละชัวร์ดูอีบ่เขาล่ะลุงยาสุก็มันได้กูที่ตาหน้าเรามาเนาะยกมาเรื่อยสุดวันเนี่ยแสดงตัวเนี่ยพี่ว่าเนาะปีหลังที่เอาลูกมีเงาแล้วเนาะตัวเด็กที่เกิดจากเราเด็กการมาดูยินดูลูกมีอาสุจีมีเนี่ยมีแต่บ่มามีเนี่ยมีฮะมันน่ะมีเนี่ยลงว่าถ้าดูจากเนี่ยถ้าสิ่งวันตาเดียมเข้ามาละเนาะถ้ากูยินดูนั่งเสียงพี่เราเช่นเช่นเนาะยาสวาพี่เอ็มีมันน่ะเอ็มีกูนั่งเสียงพี่เราดูจีเด่นเลยสักการลีกงสีพี่เราเนาะปัตมาสักการเจ้าเจ้าเจ้าเส้นนาจีมเอาละมันนักบุรุษพี่เราลูเรียอัตเตสุระชีจีบาลูพี่เราทีข้ามาจูมโนตานะลูเรียอัตเตสุระชีจียาสวาพี่อาเราบุรุษพี่เราอัปปามาจูมโนตานะลูเรียอัตเตสุระเนเนลีตูตูลีลูพี่เราเกะลูเรียกาปจูบกาปามิลูเทนเลยมันนั่นเป็นการไม่ปานโอ้กูแต่กูไม่รู้เท่านั้นชีจีรู้ไม่เท่านั้นเราชีไม่รู้ดองมันทารามิชิวเอาได้หมดละเสียนะนั่นเดี๋ยวนี้ยังกูหูวิจิมาปูบีโรแต่กูจ้าจีบัวมาเนี่ยไม่รู้เท่านี้จ้าเรื่องรีจีเว่แต่กูเนเนลีว่าขนาดลีว่าลูมีเนลูไม่ใช่เอาละใช่เนาะถ้าอย่างกูยังมีฮะเพื่อไปกูอัตานีเลยสุดากูตรีทายาไม่บ่ถ้าก็อารมณ์มาน่าเลือดเลือดจะเอาอย่างเด็กคู่บ้าเอาละสบิดอดูดีอะไรก็เสียงจีบไป
Manaka Babioro. Nana Hili to Borito. Lugong to Gonsura. Sintam Musre, D. Dago. Makaya demu. Mashuncha demu. Yes, of Yara Bluebiole. Hili Yana to Borito. Lugong to Gonsura. Nimu Zone, D. Dago. Kayame. Shuncha made. Kuludega. It is a Ganako. Bezagavago. Lina need the Lucile. Manaya Zagago. Lina need the Lucile. Adago. Makaya yebu. Mashuncha yebu. အတက်ကိုမြားသောအဖြစ်လူတွေကချီးမွမ်းကထောက်ကြတာပဲများတယ်ငါအတက်ဘယ်လောက်ရှိပြီဆိုပြီးတော့ချုံမွေးနေဝဲတွေပါလိကြီးကြီးလောက်ကြတာမရှိဘူးလားဒါကမွေးနေကိုအကြောင်းပြုပြီးတော့ကုသိုလ်ကောင်းမှုလုပ်တာကိုဦးဇင်းတို့အပြစ်ပြောနေတာမဟုတ်ပါဘူးကောင်းမှုလုပ်တာကတော့ဘာကိုပဲအကြောင်းပြုပြီးတော့လုပ်ကောင်းတာကြီးပါပဲသို့တော့အတက်ကိုနှီးမျိုးစုံနဲ့ကဲ့ရဲ့ရှုံချရမယ်ဆိုရင်မြတ်စွာဘုရားရဲ့ဒ
ော့စဉ်းစားရတော့ရှိတယ်နော်အသက်ကိုဂုံပြူတာအသက်ကိုအမွှန်းတင်တာဆိုရင်တော့တော်တော်လွဲနေပြီအသက်ကဂုံပြူကြပါမှမရှိဘူးအသက်မှာအပြစ်တွေကြီးပဲအဲ့ဒီအချက်ကိုဦးစင်အများကြီးပြောမယ်ပြီးလို့ရှိရင်ဒါမှမဟုတ်ရင်လည်းပဲမွေးဖွားခဲ့တဲ့အထိတ်အမှတ်ကိုပဲဂုံပြူကြတာလားဂုံယူကြတာလားအဲ့လိုဆိုရင်မွေးဖွားလာတဲ့ဇာတိဆိုတာဂုံယူစရာတခုဟုတ်သလားလို့စဉ်းစားရကောင်းတယ်ဇာတိဆိုတာပြောရရင်ဒုက္ခအာလုံတို့ရဲ့အခြေခံအကြောင်းတရားကြီးပဲမွေးဖွားလာခဲ့လို့ဒါလည်းတရားဓမ္မတို့ဥရှင်တို့တွေဟာဒုက္ခဒုက္ခတွေကိုရှင်ဆိုင်တွေ့ကြုံခံစားကြရလားဒါပစုညင်းနိုင်လေမညင်းနိုင်ဘူးနော်ရှင်သာတိပုတ္တရာရဲ့ညီမတော်တယောက်ရှိတယ်ညီမသုံးယောက်တည်းကတယောက်ယဟန္တာပါပဲအဲ့ဒါဒီနေ့တောထဲမှာစိတ်ညရာရချင်းကပ်ပြီးတော့ဖလားသမဘဝင်စားပြီးတော့ချမ်းချမ်းသာသာနေတယ်အဲ့ချိန်မှာမနဲ့ရောက်လာပြီးတော့စကားလာပြောတယ်နှောက်ရပေးတာပေါ့။ဘာပြောတော့ဆိုတော့နော်တယောက်တည်းနော်အဖော်လည်းမရှိပဲနဲ့ဒီနေရာမှာလာပြီးတော့ဘာကိစ္စနဲ့လာမှိုင်းနေတာတော့ဘာကိုမကြိုက်လို့ဒီလိုကြီးများမှိုင်းနေရတာတော့နော်တရားလေးနဲ့နေတာကို तू ကဘယ်လိုထင်တာမှိုင်းနေတယ်လို့ထင်တာနော်အဲ့တော့ဘာကိုမကြိုက်လို့ဒီလိုတယောက်တည်းလာပြီးတော့အဖော်လည်းမရှိပျော်ပျော်ရွှင်ရွှင်လည်းရှိဟန်မတူဘူးပေါ့နော် तू အမြင်ကဘာကိုမကြိုက်လို့ဒီလိုလာမှိုင်းနေတာလဲဘာကိုမကြိုက်တာတော့ဘာမကြိုက်လို့ဒီလိုလုပ်နေတာတော့ဘာကိုမကြိုက်လို့ဒီလိုလုပ်နေတာတော့ဆိုရဲမေကွန်တော့အဲ့ဒီမေကွန်ကိုဘယ်လိုဖြေတော့ဆိုတော့ဇာတိကိုမကြိုက်လို့ငါဒီလိုလုပ်နေတာလို့ဖြေတယ်ဇာတိဟာကြိုက်စရာတခုမဟုတ်ဘူးအမွန်းတင်ရစားမဟုတ်ဘူးဆိုတာတော့အိုးပြီးတော့ရှင်းတယ်ပေါ့အဲ့တော့မနက်ကဘာပြောတယ်ထင်တော့ဘာဖြစ်လို့ဇာတိကိုမကြိုက်တာတော့တဲ့မွေးဖွားခြင်းဆိုတဲ့ဇာတိရှိခဲ့လို့သာနဲ့နော်မြင်ကျင်တာလေးတွေမြင်ရတယ်ကြားကျင်တာလေးတွေကြားရတယ်စားကျင်တာလေးတွေစားရတယ်ပြောရရင်ကာမတုခကိုမြင်ရရှေ့ခံစားရတယ်မွေးဖွားခဲ့ခြင်းဇာတိရှိလို့သာနဲ့ချမ်းချမ်းသာသာနေခွင့်ရတာဘာကြောင့်ဇာတိကိုမကြိုက်တာတော့ဒါမနဲ့ရအမြင်မဲ့နော်တပိကုဏီမကြီးကဘာပြောလဲထင်တော့အဲ့ဒါကမဲမြင်ပဲတဲ့သူ့အမြင်ကတော့ဇာတိကိုကောင်းတယ်လို့မြင်ကိုမမြင်နိုင်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဒီမွေးဖွားခြင်းရှိလို့သာနဲ့တတ္တဝါတွေကမအိုခြင်းမဲ့နဲ့လည်းအိုရတယ်နော်နာကျင်ခံကမ်းမှုယောဂဝရဏကိုမကြုံခြင်းပဲနဲ့ကျွမ်းရတဲ့နောက်ဆုံးမပြည့်စည်ခြင်းပဲနဲ့ပြည့်စည်ရတယ်။အချင်းချင်းဖန်စီတာတွေတပ်ဖြတ်တာတွေနှိပ်စက်တာတွေပြောရရင်ဒုက္ခဒုက္ခမျိုးစုံဇာတိတည်းဟုသောအကြောင်းကြောင့်ခံရတယ်။ဒါကြောင့်ဇာတိကိုသူဘယ်လိုမှမကြိုက်နိုင်ဘူးမနှက်တတ်နိုင်ဘူးလို့ပြောတယ်။ပြောရလို့ရှိရင်မြတ်စွာဘုရားဟောခဲ့တဲ့နောက်အကျင့်မြတ်တရားတွေဟာအဲ့ဒီဇာတိကနေပြီးတော့လွတ်မြောက်ဖို့အတွက်တနည်းအားဖြင့်ဇာတိချုပ်ဖို့အတွက်အကျင့်မြတ်ကိုကျင့်ရတာ။ဟုတ်လား။အဲ့လို့ဆိုရင်ဦးဇင်းတို့မွေးဖွားခဲ့တဲ့အထိတ်အမှတ်နေနဲ့เนาะမွေးနေဝယ်လုပ်တယ်ဆိုရင်လည်းဒါကလည်းစဉ်းစားရတာမရှိဘူးလားအသက်ကိုဂုံပြုတ်ပြီးတော့လုပ်တယ်ဆိုရင်တော့ပိုးပြီးတော့စဉ်းစားရရှိတယ်ပေါ့ကောင်းမှုပြုတာကတော့ကောင်းတာပေါ့เนาะသို့တော့စိတ်ထားလေးတွေကတော့မှန်ကန်တက်မှတ်ဖို့မလိုဘူးလားလိုတယ်အဲ့တော့ဒီနေ့မှာဦးဇင်းတို့ယက်စွာဘုရားကအသက်ကိုကဲ့ရဲ့ရှုံချရမလို့ပြောတယ်မနက်ကတော့အသက်ကိုမကဲ့ရဲ့တင်မှုလို့ပြောတယ်လူအများစုကဘယ်ဘက်မှာအာသာလဲအသက်ကိုမကဲ့ရဲ့မရှုံချသင့်ဘူးဆိုတဲ့ဘက်ကပဲအာသာလေအသက်ရဲ့အပြစ်ဟာဘာလဲလို့မေးရင်ပျက်စီးသွားတဲ့သဘောပဲအဲ့လိုတွေကအဲ့ဒီသဘောကိုအပြောလေးတောင်မခံနိုင်ဘူးကဲ့ရဲ့ရှုံချဖို့နေနေတာလားသိမယ်ဆိုတဲ့အတန်ကြတယ်ဆိုရင်ကိုပဲမင်္ဂလာမရှိဘူးကြက်သေးမရှိဘူးလို့မှတ်ထင်ကြတယ်ပေါ့တကယ်စဉ်းစားကြည့်လို့ရှိရင်သိမယ်ဆိုတဲ့အတန်ဟာမင်္ဂလာရှိတယ်ကြက်သေးရှိတယ်လို့ဦးဇင်းကတော့ပြောကြတယ်ဘာဖြစ်လို့တော့အဲ့ဒီတည်ခြင်းတရားကိုအမှတ်ရလိုက်ခြင်းအဖြစ်အလွန်မြင့်မြတ်တဲ့မှန်ကန်တဲ့အမြင်တရားစိတ်ထဲမှာဖြစ်သွားတာပဲဟုတ်တယ်မဟုတ်လားအဲ့ဒီတည်ခြင်းတရားကိုမေ့ကြလို့သာနဲ့အလွန်ကြက်တဲ့တုံးနဲ့အလွန်ယုံညံ့တဲ့ယုံမာမှုတွေရက်စက်မှုတွေမ
မကြဝမနာတာတွေကိစ္စတွေအကုန်လုံးကအဲ့ဒီသေးချင်းကိုမေ့လို့ဖြစ်ကြတာပဲဟုတ်တယ်မဟုတ်လားစဉ်းစားလျက်ရှိရနော်အဲ့တော့ဒီနေ့မှာဦးဇင်းတို့မြတ်စွာဘုရားရဲ့အလိုတော်ကြောင့်အသက်ကိုကဲရမယ်ရှုံချရမယ်လို့မြတ်စွာဘုရားဆုံးမတယ်နော်အဲ့လိုဆိုရင်အသက်ကိုဦးဇင်းတို့ဘယ်လိုကဲရမလို့ဘယ်လိုရှုံချမလို့ကဲရဖို့ရှုံချတတ်ဖို့ဆိုတာကလည်းသူ့ရဲ့အပြစ်ကိုမြင်မှကဲရတတ်မှလေဟုတ်တယ်မဟုတ်လားဆိုကြပါစို့လူတယောက်ကိုမကောင်းမှုလို့တော့တာမန်းဖြင့်တည်တယ်ဒါပေမဲ့ခေစီတွင်းကြဘာဒီဘာဒီမကောင်းတာဘလို့မကောင်းတာလို့အတိအကျမသိဘူးဆိုရင်ကျုပ်တို့သူ့ကိုအသေးစိတ်အပြစ်တင်ကဲ့ရနိုင်မလားဘယ်ကဲ့ရနိုင်မှာတော့အဲ့တော့အသက်ကိုကဲ့ရတတ်ဖို့ဆိုတာကလည်းအသက်ရဲ့အပြစ်တွေကိုမြင်တတ်မှအသက်ကိုကဲ့ရတတ်တဲ့သဘောရှိမှာဟုတ်လားအသက်ရဲ့အပြစ်ကိုမှမမြင်ဘူးဆိုရင်ဦးဇင်းတို့အသက်ကိုဘလို့ကဲ့ရမလဲဘာမှကဲ့ရစရာစကားရှားမရအခုလူတွေကအသက်ရဲ့အပြစ်ကိုမမြင်တဲ့အတွက်ကြောင့်ကြံကြံဖန်ဖန်တော့အပြစ်တွေပြည်နေတဲ့ဒီအသက်ကိုပဲကောင်းတဲ့ထင်ပြီးတော့ချီးမွမ်းနေကြတာအကုန်ပြုတ်နေကြတာဟုတ်တယ်မဟုတ်လားတကယ်ဆိုလို့ရှိရင်အသက်ဟာအပြစ်အပြည့်နဲ့ရှိနေတဲ့သဘောပဲအဲ့တော့ဥစဉ်တို့ဒီအသက်ရဲ့အပြစ်ကိုနားလည်နိုင်ဖို့အတွက်ဒီရှင်သန်မှုရဲ့သဘာဝနော်ဒါလေးကိုဥစဉ်တို့မှန်မှန်ကန်ကန်နားလည်ဖို့လိုတယ်အဲ့ဒါကလည်းပဲလင်းနေတဲ့အကြောင်းအရာတစ်ခုဖြစ်တဲ့အတွက်ကြောင့်တာမန်ပုဂ္ဂိုလ်တွေအနေနဲ့ကိုယ်ပိုင်ဉာဏ်တစ်ခုအနေနဲ့မြင်ဖို့ဆိုတာတော့တိတ်ပြီးတော့မလွယ်ဘူးလို့ထင်တယ်။ဒါကတော့ဦးဇင်းကကိုယ့်ကိုယ်ပဲစဉ်းစားကြည့်တာပေါ့နော်။အဲ့တော့ဒေသနာတော်တွေထဲမှာသူတော်ကောင်းကြီးတွေဟာဒီအသက်ရဲ့ပုံမှာဒီရှင်သန်မှုရဲ့ပုံမှာသူတို့ဘလို့မြင်ပြထားတယ်လဲဆိုတာလေးကိုနှီးမိရမယ်ဆိုရင်တော့အရန်ကောင်းမယ်ပေါ့။ဦးဇင်းပြောတာကိုသဘောပေါက်မယ်ထင်ပါရဲ့နော်။ဦးဇင်းတို့အင်္ဂုတ္တပါဠိတော်တတ္တကနိပတ်ထဲမှာအရကသုတ်တံဆိုတာရှိတယ်။အရကဆိုတာကဖရာလောင်ယတိသူတော်ကောင်းကြီးရဲ့နာမည်ပေါ့အရကယတိဆရာကြီးဆိုတာရှိတယ်တပည့်တွေအများကြီးပဲသူ့ကိုအကြောင်းပြုပြီးတော့နှမြတ်တော်ကျင့်ကိုကျင့်သုံးပြီးတော့နေရတာရှိတယ်အဲ့ဒီဆရာကြီးကသူ့ရဲ့တပည့်တွေကိုအမြဲတမ်းဆုံးမတယ်ဆုံးမလိုက်တဲ့ဇာကကဒီရှင်သန်မှုကိုပဲအဓိကမှန်ကန်တဲ့အမြင်နဲ့မြင်ပြပြီးတော့ဆုံးမသွားတာကိုပဲတွေ့ရတယ်ရှင်သန်မှုရဲ့ပုံမှာအမြင်မှမရတဲ့အတွက်ကြောင့်ဦးဇင်းတို့ရဲ့နော်ဆက်လက်ပြီးတော့လွဲချော်နေတဲ့အပိုင်းတွေဟာကြည့်ထွားလာတာရှင်သန်မှုရဲ့ပုံမှာအမှန်မြင်မယ်ဆိုလို့ရှိရင်မှားယွင်းမှုတွေဆက်ပြီးတော့ကြည့်လို့မရအောင်ဆိုလိုတာကဒီရှင်သန်မှုအသက်ရဲ့တဘာဝကိုကောင်းကောင်းသိမယ်မြင်မယ်ဆိုရင်ကိုပဲအကျင့်မြတ်ကိုအထိုက်လျောက်ကျင့်သုံးရရောက်တယ်အဲ့လိုဆိုရင်အသက်ရဲ့အဖြစ်ကဘာလဲလို့မေးရင်အသက်ရဲ့အဖြစ်ကတလုံးနဲ့ပြောရရင်တော့မတည်မြဲတဲ့သဘောပဲပျက်စီးတဲ့သဘောပဲပျက်စီးတာဥစဉ်ရဲ့အဖြစ်လားလို့မေးတာရှိတယ်ဟုတ်တာပေါ့ပျက်စီးတာအဖြစ်ပဲလေနော်ဇေတဲ့ပစ္စည်းတစ်ခုသွားပေးမယ်ဆိုရပါစို့ဒီပစ္စည်းကဘယ်လောက်မှမခိုင်ဘူးမဲ့လက်ထဲရောက်တာနဲ့ခဏနေပြက်မယ်ဆိုရင်ဝယ်မလားအဲ့ဒီပစ္စည်းကိုခိုင်မာမှုကိုအနှစ်သာရအနေနဲ့မှတ်ယူတာရှိရနော်ခိုင်မာမှုသည်အနှစ်သာရဖြစ်တယ်ဆိုရင်ပစ္စည်းမှုသည်အနှစ်သာရမရှိဘူးပေါ့ဟုတ်တယ်မဟုတ်လားအဲ့တော့အဲ့ဒီသုတ္တံမှာအရကဆရာကြီးကသူ့ရဲ့တပည့်တွေကိုဒီရှင်သန်မှုဆိုတဲ့အသက်နဲ့ပတ်သက်ပြီးတော့သူဘလို့မြင်ပြတယ်လဲဆိုတာလေးရှိတယ်အဲ့ဒါအသက်နဲ့ပတ်သက်ပြီးတော့ရှင်သန်မှုဟာဘာနဲ့တူတယ်လဲဆိုတာလေးကိုဥပမာဦးဇင်းတို့နော်ခုနှစ်မျိုးပေးပြီးတော့ဟောတာရှိတယ်။အဲ့ဒီခေတ်ကလူတွေရဲ့အသက်ဟာနှစ်ပေါင်း6000ရှိတယ်လို့ဆိုတယ်။ယောဂါကလည်းပဲပါရှိလဲဆိုတော့တမင်းစာရရဲ့ရေစာရရဲ့ပူရာရဲ့အေရာရဲ့ဂျင်းကြီးဆွင့်တာရဲ့ဂျင်းငယ်ဆွင့်တာရဲ့ဒါပဲရှိရတယ်။ဟုတ်လား။အသက်ကလည်းနှစ်ပေါင်း6000လောက်ရှိတယ်။ယောဂါကလည်းအရင်မှနည်းတယ်အဲ့ဒီလိုအနေဒါမျိုးမှတောင်မှဘုရားလောင်းဟာသူ့ရဲ့တပည့်တွေကိုရှင်သန်မှုနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ပြသလဲဆိုတာလေးကစိတ်ဝင်စားတဲ့အကောင်။နောက်အသက်ကိုသူဥပမာခုနှစ်မျိုးပေးပြီးတော့သူ့တပည့်တွေကိုဆုံးမတယ်။အဲ့ဒါလေးဦးဇင်းဆောင်ပုဒ်ကလေးစီတာရှိတယ်။မြက်ဖြားနှင်းပေါက်မိုးပေါက်ရေပွက်ရေထက်ဒုတ်ချစ်တောင်ကျမ်းမြက်နဲ့ထွေးပြစ်တွေအပူပေးအိုးထက်ပျောက်ပြက်အသာတက်မြင့်နွားဟုဒါပါဠိတော်လေးကိုကြည့်ပြီးတော့ဦးဇင်းစီထားတာပေါ့နော်အဲ့တော့နံပါတ်1ပေးတဲ့ဥပမာကဘာလဲဆိုတော့ဥဒ္ဒဝဘိန္ဒုပမံလူတွေရဲ့ရှင်သန်နေရတဲ့ဒီအသက်ဆိုတဲ့သဘောလေးဟာတဲ့ဟိုစောင်းကမှာနှင်းကြလာတဲ့အခါမှာမြက်ဖြားလေးတွေပေါ်မှာနှင်းပြောက်လေးတွေတည်နေတာရှိအဲ့ဒါလေးတွေကဘယ်လောက်ကြာလဲဆိုတော့ခဏနေနေထွက်လာတာနဲ့ပျောက်သွားရောဟုတ်လားအဲ့တော့လူရဲ့ရှင်သန်မှုဟာမြန်မြန်ဆန်းဆန်းပျောက်ကွယ်လွှဲတယ်ဆိုတာလေးကိုသူကဥပမာနဲ့ထင်ရှားအောင်ပြောတာမြက်ဖြားနှင်းပြောက်နော်ဥဒ္ဒဝဘိန္ဒုပမံနော်နှင်းပြောက်ကလေးတော့ပဲကြာရှည်မှုရှိတယ်ပေါ့ဒါပြီးတော့ဦးဇင်းနည်းနည်းလေးပြောပြပါမယ်ဟုတ်လားနောက်ဒုတိယအသက်ကိုသူဘယ်လိုဥမာပေးလဲဆိုတော့မိုးပေါက်ရေပွက်နော်
ပုတ်ဖူးလူပမာဟိုမိုးတွေအရန်ရွာတဲ့ခါမှာရေတွေဖွေးသွားပြီအဲ့ဒီအချိန်မှာထပ်ပြီးတော့မိုးပေါက်တွေကျလာမယ်ဆိုလို့ရှိရင်အဲ့ဒီရေမျက်နှာပြင်လေးပေါ်မှာဒီမိုးပေါက်ကျလာတဲ့နော်အရှိန်ကြောင့်ရေပေါ်ကလေးတွေဟာဝိုင်းကနေဝိုင်းကနေဖြစ်သွားတာရှိအဲ့ဒီဝိုင်းကနေဝိုင်းကနေကွင်းကနေကွင်းကနေဖြစ်သွားတဲ့ဒီအဝန်းဝိုင်းလေးဟာဘလောက်ကြာလဲဆိုရင်ဘလောက်မှမကြာဘူးပေါ့အဲ့တော့ရှင်သန်မှုကိုသူကနော်မိုးပေါက်ကျလာလို့ရေပြင်ပေါ်မှာထင်းလာတဲ့ရေလှိုင်းအဝိုင်းလေးနဲ့တူတယ်လို့ပြောတာမကြာဘူးဆိုတာကိုထပ်ပြီးတော့ဥမာပေးတာပေါ့နော်နှစ်ချက်ရှိပြီနော်ပြီးတော့ဘာပြောလဲဆိုတော့ရေထက်ထုတ်ချစ်တယ်ဥရကေဒန္တရာစုပမံနော်ရေပေါ်မှာဒုတ်ချောင်းနဲ့ချစ်လိုက်တယ်အကြောင်းလေးတော့ထင်သွားတယ်နည်းနည်းလေးဒါပေမဲ့အဲ့ဒီထင်လိုက်တဲ့ရေအကြောင်းလေးကဘလောက်ကြာတော့ဘလောက်မှမကြာဘူးဒုတ်သွားတာနဲ့သူကနောက်ကအကြောင်းလေးထင်လဲအရာလေးထင်တယ်နောက်ထပ်ရေကတောက်လျှောက်ပဲဖုံးလွှမ်းပြီးတော့လိုက်သွားတယ်ဘလောက်ကြာတော့ရေပေါ်မှာထင်းနေတဲ့အရေအကြောင်းလေးကဘလောက်မှမကြာဘူးနော်အဲ့တော့လူရဲ့ရှင်သန်မှုကလည်းဘလောက်မှမကြဘူးလို့ပြောတာဒါ၃ချက်ဦးဇင်းကလည်းဒီနေ့၃သက်ချက်ကလေးတွေနဲ့ပြောကြည့်ခြင်းနဲ့ဟုတ်လားနောက်ထပ်၄ခုမြောက်ပြောတာကဘာလဲဆိုတော့နော်ရေထက်ဒုတ်ချက်နော်တောင်ကျမြင့်နဲ့နဒီပပ္ပတိတူပမံနော်တောင်ပေါ်ကနေအရှိန်နဲ့ကျလာတဲ့နော်တောင်ကျမြင့်တစ်စင်းအဲ့ဒီတောင်ကျမြင့်ဟာမြက်တွေအမိုက်တွေတိခဲ၆တွေအကုန်လုံးကိုတည်ဆောင်ပြီးတော့အလွန်မြန်တဲ့အရှိန်ဟုန်နဲ့ပင်လေသမုဒ္ဒရာတွေကိုစီးတယ်ပေါ့အဲ့ဒီတောင်ချမြက်ဟာရက်တက်နေတဲ့အချိန်တစ်ချိန်မှမရှိဟုတ်တယ်မဟုတ်လားရက်ထားလို့မရဘူးနော်အချိန်တိုင်းပုံမှန်မြန်မြန်စီးတယ်ပေါ့အဲ့တော့လူတွေရဲ့ရှင်သန်မှုဟာလည်းပဲရက်ထားလို့မရဘူးအချိန်တိုင်းပုံမှန်ပျက်စီးမှုကိုဥတည်ပြီးတော့ပွားနေတယ်ဒီခီးကဦးဇင်းတို့ဘယ်လိုမှရက်လို့မရဒါက၄ခုမြောက်ရှင်သန်မှုနဲ့ပတ်သက်ပြီးတော့ဘုရားလောင်းမြင်ပြတဲ့အမြင်ပေါ့နော်ပြီးတော့ဘာပြောလို့ဆိုတော့တောင်ကျမ်းမြင့်နဲ့ထွေးပြစ်တတွေးတဲ့နော်ဦးဇင်းတို့တခါလေးတတွေးထွေးခြင်းလို့တတွေးထွေးလိုက်တယ်သတိတောင်သိမ့်မထားမိပါဘူးရှားနဲ့တတွေးလေးရှူပြီးတော့ဘတ်ဆိုတာတာပဲထွေးလိုက်တယ်တတွေးထွေးလိုက်တဲ့ကိစ္စခက်ခဲတယ်ပင်ပန်းတယ်ကြိုးစားရတယ်ရုန်းကန်ရတယ်လို့ရှိလားမရှိဘူးနော်အလွန်လွယ်ကူတဲ့ကိစ္စကိုတခါလေးလှုပ်လိုက်လို့လှုပ်လိုက်မှတောင်မသိဘူးအဲ့လိုပဲလူဘဝရဲ့ဒီရှင်သန်မှုဆိုတဲ့အသက်ရဲ့ပျက်စီးမှုဟာအလွန်လွယ်ကူတယ်လို့ပြောတာအချိန်မရေတခါလေးလေဟုတ်တယ်တချို့သေလို့သေသွားမှတော့သူ့ကိုသူမသေးလိုက်ဘူးသေတော့မယ်ဆိုတာတော့သူမရိပ်မိလိုက်ဘူးဒီတိုင်းပဲသေသွားရောနောက်သေဆုံးခြင်းဟာအလွန်လွယ်ကူတယ်ဆိုတာကိုပုံပေါ်ဥမာပေးတာဟုတ်လားထွေးပြစ်တတွေးအပူပေးအိုးထက်ပျောက်ပြက်အသားတယ်ဟောတနေ့ကိုတအိုးကင်းကြီးကိုရဲနေအောင်အပူပေးထားတယ်အဲ့ဒီအချိန်မှာနော်လက်တသေးလောက်အသားတုံးလေးတတုံးကိုလှိဖြတ်ပြီးတော့အဲ့ဒီအိုးကင်းပေါ်ပြစ်ချလိုက်တယ်ဆိုရင်တခါတည်းတွန့်လိန်ကောက်ကွေးပြီးတော့မဲပူတူးကြည့်ပြီးတော့ခနာချင်းပဲပြာဖြစ်ကိုရောက်သွားတယ်လူရဲ့အသက်ဆိုတာလည်းပဲတနေ့ကုန်အပူပေးထားတဲ့တန်အိုးကင်းထက်ကိုပြစ်ချလိုက်တဲ့အသားလုံးတုံးလုံးပူးလောင်လောင်ကျွမ်းပြီးတော့တခါတည်းပျောက်သွားတယ်ဒါကမြင်တဲ့ဖို့တော့လို့တယ်လူဝါကြီးကိုချုံပြီးတော့မြင်လိုက်တာပဲနော်အိုးကင်းပေါ်ရဲနေတဲ့အိုးကင်းပေါ်ကအသားလုံးတုံးလုံးပေါ်ဘဝဆိုတာနော်မြန်မြန်ကြည့်လိုက်မယ်ရှင်ပူရင်းလောင်ရင်းနဲ့ပဲပျောက်ကွယ်သွားတယ်ဆိုတဲ့သဘောကိုပြောတာဘယ်လိုပျောက်ကွယ်တာပူရင်းလောင်ရင်းနဲ့ပျောက်ကွယ်ရနော်ငြင်းငြင်းချမ်းချမ်းနေရင်လည်းပျောက်ကွယ်သွားတာမဟုတ်ဘူးကိုယ့်ကိုမမြင်လို့သာမမြင်တာသဘာဝကတော့ဒီတိုင်းပဲဟုတ်လားပူရင်းလောင်ရင်းနဲ့ပျောက်ကွယ်ရနောက်ဆုံးခုနှစ်ခုမြောက်ပေးတဲ့ဥမာကဘာလဲဆိုတော့ဂောဝိစုပမံနော်တက်မြင့်နွားနဲ့ဆိုတော့နော်နွားတကောင်ကိုတတ်ဖို့လို့နော်နွားတတ်သမားကအဲ့ဒီနွားကိုနွားတတ်ရုံကိုဆွဲသွားတယ်အဲ့ဒီနွားရဲ့ခြေလန်းတိုင်းခြေလန်းတိုင်းတွေအသက်ခံရခြင်းနဲ့တလမ်ပီတလမ်ပို့ပြီးတော့နေတယ်အဲ့လိုပဲဦးဇင်းတို့ရှင်သန်မှုဆိုတာတရက်တရက်တစ်ချိန်နဲ့တစ်ချိန်တလားတလားတစ်နှစ်တစ်နှစ်ဆိုတော့ပြောတော့ပါဘူးဟုတ်လားတစ်ချိန်နဲ့တစ်ချိန်သေခြင်းတရားနဲ့ပူပူပြီးတော့နှီးကပ်သွားတယ်အဲ့ဒါကိုသူကပေါ်လို့အောင်ပြောတာအဲ့တော့အသက်ရဲ့အပေါ်မှာသူဘလို့မြင်တယ်လဲဆိုတာဒီဥပမာ9မျိုးကိုကြည့်ရင်သိနိုင်တယ်အဲ့တော့ဦးဇင်းတို့ပထမဥပမာ3မျိုးကိုဦးဇင်းစီစစ်ကြည့်တယ်ပေါ့နော်ဒီသုတ်တန်လေးကိုဖတ်ရင်းနဲ့စိတ်ထဲမှာထဲထဲဝင်ဝင်တက်ဝင်ကြည့်မိတယ်ပေါ့ဘာပြောတာတော့ဒါကနော်မြက်ဖြားနှင်းပြောင်းမိုးပေါက်ရေပွက်ပြီးတော့ပါလေတော့မိုးပေါက်ရေပွက်ရေထက်ဒုတ်ချစ်ဟုတ်လားမြက်ဖြားမှာတည်နေတဲ့နှင်းပြောင်းလို့နော်မိုးရွာတုံးမှာကြာလာတဲ့မိုးပေါက်ရဲ့ဒဏ်ရာဒဏ်ကျဲကြောင့်ထင်သွားတဲ့အဝင်းဝိုင်းလေးလို့နော်ရေမြက်တစ်ပြင်မှာရေကန်ထဲမှာဒုတ်နဲ့ချစ်လိုက်လို့ထင်သွားတဲ့အရေးကြောင်လေးလို့နော်ဘဝဆွဲဒီအသက်ဆိုတာတည်းကအလွန်များများဆန်ဆန်ပျောက်ကွယ်တယ်လို့ပြောတယ်အဲ့တော့တချို့ကဒါကိုနားလေဖို့ဆိုတာသိမလွယ်ဘူးလို့ထင်တယ်ဟုတ်လားသူကတော့မြန်နေပြောတာပါကွာတို့ကတော့အကြာကြီးထင်နေတာပါဟုတ်လားသူကတော့ခဏလေးလို့ပြောတာပါကွာတို့ကတော့အကြာကြီးနေနေရတယ်လို့ထင်တာပါအဲ့လိုဆိုလို့ရှိရင်ဦးဇင်းတို့ဘယ်ဒေသနာလေးနဲ့ညှိပြီးတော့ကြီးတင်တယ်လဲ
ရှင်သမုဟာဘယ်လောက်ကြာလဲဆိုတာလေးကိုဒါကြတော့နည်းနည်းလေးလေးလေးနက်နက်ဥစဉ်ပြောကြည့်မယ်နော်ရှင်သမုဟာဘယ်လောက်ကြာဆိုရှင်သမုဟာတခဏပဲတခဏပြီးတခဏရှင်နောက်တခဏရှင်ဖို့အတွက်အရင်ရှင်ခဲ့တဲ့တခဏသေးပေးရတယ်ဒါကိုမြင်တဲ့မှအခုပြောလိုက်တဲ့ဥမာကိုအများကြီးသဘောကျဆိုရပါစို့လက်တွေ့လေးနည်းနည်းပြောရမယ်နော်လူတိုင်းမှာညံနေရမတူဘူးလေတချို့ကျတော့အသေးစိတ်ပြောမှနားလည်းမဲ့ပိုင်းရှိတော့သူကတလောက်ပြောလိုက်ရင်ဥသိန်းတလောက်ပြောလိုက်ရင်ရှင်းသွားတဲ့လူတွေရှိတယ်လို့မရှင်းသေးတဲ့လူလည်းရှိနိုင်တယ်။စောတုံးကဘုံဘုံတိလာပေးတယ်။ပေးတဲ့တို့တကယ်ကြားခဲ့ရတယ်တကယ်လိုက်ဆိုခဲ့ရတယ်။အဲ့ဒီချိန်မှာစိတ်ကူးရှိတယ်ခံစားချက်ရှိတယ်ဖြစ်ခဲ့တဲ့သဘာဝတွေအများကြီးပဲ။အဲ့ဒါအခုရှိသေးလား။မရှိတော့ဘူး။ပျောက်ခဲ့ပြီပြီးခဲ့ပြီကုန်ခဲ့ပြီ။ဟုတ်တယ်မဟုတ်လား။တရားစပြီးတော့ဟောတဲ့ဘုံဘုံဗာတရားဟောမယ်ပြောခဲ့တယ်။အော်ဘယ်လိုများမှလိတ်စိတ်ဝင်စားမှုရှိတယ်။တကယ်ဖြစ်ခဲ့တဲ့သဘာဝပဲเนาะရှိသေးသလားအခုမရှိတော့ဘူးပျောက်သွားတော့ပျောက်သွားပြီเนาะဘယ်သောခါကာလမှပြန်လဲပြီးတော့အဲ့ဒီအတွေ့အကြုံကိုဦးဇင်းတို့တွေ့ကြုံခွင့်မရှိတော့ဘူးလုံးဝထာဝရပျောက်ကွယ်သွားပြီအဲ့ဒီချက်ကိုမြင်ဖို့လိုတယ်ဟုတ်လားအဲ့ဒါနည်းနည်းလေးဝေးနေသေးတယ်အခုကိုပဲပြောနေရင်းနဲ့မဖြစ်နေတော့ပျောက်ကွယ်လိုက်တယ်เนาะထိမ့်ထားလို့မရအောင်နောက်ထပ်အစ်စ်သဘာဝတရားဟာထပ်ပြီးတော့ဖြစ်တယ်ထပ်ဖြစ်လာတဲ့သဘာဝတရားကတည်မြဲနေသလားတည်မြဲမနေဘူးတောက်လျှောက်ကိုတိတာမတိတာကတက္ကန္နသူ့သဘာဝကဒီတိုင်းပုံမှန်သွားနေတယ်ဟုတ်လားအဲ့တော့နေဆန်တဝဝသင်္ခါရဆိုတဲ့ပါဠိလေးတစ်ခုရှိတယ်ဖြစ်ပေါ်လာတဲ့သင်္ခါရတရားတွေဟာအမြဲတမ်းအတ္တကြီးပဲလို့ပြောရတယ်အမြဲတမ်းအတ္တဟုတ်လားအဲ့ဒါကိုပြောလိုက်လို့ရှိရင်ပိဿဗောင်းသူတော်ကောင်းတို့ဘဝဆိုတာတစ်ခဏပြီးတစ်ခဏရှင်သန်ရတာဆိုတာအနှစ်ပေါင်း80 90နေရလို့တစ်ပြိုင်တည်းနေလဲရတာမဟုတ်ဘူးတနည်းပြီးမှတနည်းနေရတယ်။တနည်းမှလည်းတလပြီးမှတလနေရတယ်။တလမှလည်းတရက်ပြီးမှတရက်နေရတယ်။တရက်မှလည်းတနာယီပြီးမှတနာယီနေရတယ်။တနာယီမှလည်းတမိနစ်ပြီးမှတမိနစ်နေရတယ်။ပြောရရင်အရင်တမိနစ်ရှင်သန်ခဲ့တဲ့အနေထားသေဆုံးပြီးမှနောက်တမိနစ်ဆက်ပြီးတော့ရှင်သန်ခွင့်ရတယ်။အဲ့ဒီတမိနစ်မှလည်းတစ်စက္ကန့်ပြီးမှတစ်စက္ကန့်နေရတယ်။တစ်စက္ကန့်နေလိုက်တယ်သေသွားတယ်နောက်တစ်စက္ကန့်ဆက်နေမယ်။အဲ့ဒီတစ်စက္ကန့်လည်းပဲတစ်စက္ကန့်လို့ပြောလို့ရအောင်ပြည့်ညတ်ထားလို့ဒါတစ်စက္ကန့်ကိုပြောလိုက်ရတာအဲ့ဒီတစ္ဆက္ကံမှာလည်းပဲထပ်ပြီးတော့ညံနဲ့ပိုင်းချမယ်ဆိုရင်မြောင်များစွာပိုင်းချလို့မရနိုင်ဘူးလားရနိုင်တယ်ဒီနေရာမှာဦးဇင်းတို့လေဒီဆိုဖရာကြီးပေးတဲ့ဥမာအရင်ကောင်းမယ်ဆရာကြီးကပါဥမာပေးတော့ဦးဇင်းမကြခဏတရားထဲထည့်ပြီးတော့ဟောဖို့ပါလေဟိုရွက်ရည်တထောင်လောက်ရှိတဲ့စာအုပ်တအုပ်ပေါ့နော်ဟုတ်လားအဲ့ဒီစာအုပ်ပေါ်ကိုအလွန်ချွန်တက်တဲ့တန်ကြောင်တစ်ချောင်းတင်ပြီးတော့ဆယ်ပေါင်တုံနဲ့ထုချလိုက်ဒါရင်ဆိုဒီစာရွက်ရည်တထောင်ရှိတဲ့စာအုပ်ကြီးကိုဒီတန်ကြောင်ဟာတိုင်းဆိုတဲ့အချိန်အတွင်းမှာဟိုဘက်ဒီဘက်ဖောက်သွားလိမ့်မယ်အဲ့ဒါကိုကြည့်ပြီးတော့ဒီရွေရတတော်ဟာတပြိုင်တည်းပေါက်သွားတာလို့ပြောလို့ရမလားမရဘူးဘလို့ပေါက်တယ်လဲတရွေပြီးမှတရွေပေါက်တယ်အဲ့တော့တရွေကိုဖောက်နေတဲ့အချိန်ဟာဘလောက်ကြာတယ်လဲလို့ဦးဇင်းတို့သတ်မှတ်လို့ရမလားမရဘူးတိုင်းဆိုတာလေးကိုကစားတစ်စက္ကန့်မရှိဘူးလေဟုတ်တယ်မဟုတ်လားအဲ့လိုဆိုရင်ပေးတဲ့တော့ဉာဏ်ရှိတယ်စဉ်းစားရွေရတတော်မကဘူးကွာရွေရကိုဂရေပေါင်းများစွာချီပြီးတော့ထပ်ထားမယ်ဟုတ်လားအဲ့ဒါပေါ်မှာအလွန်ကြီးတဲ့တန်ချောင်းကြီးအကြီးကြီးတင်ထားမယ်ခိမိပစ္စည်းကရိယာတွေရဲ့အကူကြီးနဲ့ဂရိတ်နဲ့ထုချလိုက်မယ်ဆိုရင်ဒိုင်းဆိုတဲ့အတွင်းမှာပဲအဲ့ဒီရွက်ရည်တန်းချီဂရေချီနေတာလဲပေါအောင်မှာပဲအဲ့ဒီပေါက်တဲ့အချိန်မှာလဲကြည့်တပြိုင်တည်းထဲပေါက်သွားတာလားတရွက်ပြီးမှတရွက်ပေါက်တာလားအဲ့လို့ဆိုရင်တရွက်ကိုဖောက်နေတဲ့အချိန်ကာလကိုဘယ်လိုပြောမလဲဘယ်လိုမှတော့ပြောလို့မရတော့ဘူးနော်ညံရဲ့အရာဖြစ်သွားပြီနော်တရွက်ပြီးမှတရွက်ဖောက်တယ်နောက်တည့်ရမဖောက်သေးခင်မှာအဲ့ဒီတည့်ရနဲ့တည့်ရရဲ့ဂျာဆိုတဲ့အာကာသရှိအောင်မနော်အဲ့ဒီအာကာသကိုဖြတ်တန်းတဲ့အချိန်ကိုမရှိနိုင်ဘူးလားရှိနိုင်တယ်အချိန်ဆိုတာလေးကိုစိတ်ဝင်စားကြည့်သားသဘောပေါက်လားမသိဘူးဦးဇင်းပြောတာဟုတ်လားအဲ့တော့ရှင်သန်မှုဟာဘလောက်တူတောင်းလဲဆိုတာကိုအဲ့ဒါကိုကြည့်ရင်သိနိုင်တယ်ဟုတ်လားအဲ့လိုသွားတာနော်တဘောတစ်ခါအသေးမှတစ်ခါပြက်သွားတာလို့မြင်လို့မြင်ယုံမြနဲ့မပြည့်စုံသေးဘူးအဲ့ဒါကမရဏသဘောအခုဟာဘာပြောတာအနိစ္စသဘောကိုပြောနေတာစကလုံးသုံးလုံးကွာစားမတူဘူးနော်တဘောတစ်ခါပြည့်ရတဲ့အပြစ်ကဘာလဲမရဏတခဏတိုင်းပြီးဆုံးလိုက်နေရတယ်ဆိုတော့တဘောကအနေဆာဟုတ်လားတရားထုတ်တယ်ဆိုတာဘာလဲအဲ့ဒီအနေဆာကိုသိအောင်ကြိုးပမ်းတာပေါ့ဟုတ်လားအဲ့ဒီအနေဆာအဲ့ဒီအနေဆာနဲ့ကပ်ပြီးတော့ပြောမယ်ဆိုရင်အခုရကဆရာကြီးပြောတဲ့ရှင်သန်မှုဆိုတာမြက်ဖြားပေါ်မှာတီးနေတဲ့နှင်းပြောက်လိုပါဆိုတာကကြာတောင်ကြာနေသေးတယ်ဟုတ်တယ်မဟုတ်လားရေပေါ်ကလေးလောက်ပါရေပေါ်မှာဒုတ်ချစ်တလောက်ကလေးပါဆိုတာကကြာတော့ကြာနေသေးတယ်အဲ့တော့ဒီနေရာမှာ
ဒီကကြီးတို့တရားပွဲထဲမှာပဲဦးဇင်းဟောဖို့ပါတယ်ဟောတော့ကောင်းတော်ညဆိုတဲ့တရားလေးရှိတယ်လေအဲ့ဒီမှာဦးဇင်းပြစ်စုံပန်တဲ့ပတ်သက်ပြီးတော့ပြောတာဒီနေရာမှာလည်းအဲ့ဒီဥမာပြောတဲ့အကောင်းနဲ့အဲ့ဒါပါလဲဆိုတော့လေဘင်းဥပမာအဲ့ဒါလည်းကျမ်းစာတွေထဲမှာလာတဲ့ဥမာပါပဲနောက်ကိုယ်ပိုင်ညာနဲ့ပြောတာတော့ဘာမှမပါဘူးเนาะဟုတ်လားစာရေးကတွေ့တာကိုပဲပြောတာဟုတ်လားအဲ့ဒီလေ
ရှိတယ်ပေါ့ဒါပေမဲ့တကယ်ထိနေတဲ့အခအစ်တန်လေးနဲ့လိမ့်နေတဲ့အချိန်မှာတကယ်ထိတဲ့နယ်ပယ်လေးဧရိယာလေးဟာဘယ်လောက်ကျယ်မလဲဘယ်လောက်မှမကျယ်ဘူးလဲပင်ကလည်းတကယ်ဝိုင်းမယ်မြေကြီးကလည်းတကယ်ညီမယ်ဆိုရင်အလုံးလုံးထိရင်တမန်ငမ်းမှုလောက်ပဲရှိမယ်ပေါ့ဟုတ်တယ်မဟုတ်လားနော်ဒါလေးထီတယ်လွတ်သွားတယ်နောက်ထပ်တစ်ခုထီတယ်လွတ်သွားတယ်ဟောဘောကအဲ့တိမ်သွားနေတာနော်ဘောကအဲ့တိမ်သွားနေတာနော်အခုဖြစ်တယ်မရှိတော့ဘူးနောက်ထပ်ထပ်ဖြစ်တယ်မရှိတော့ဘူးနောက်ထပ်ထပ်ဖြစ်တယ်မရှိတော့ဘူးဒီတိမ်သွားနေတာအဲ့ဒီမရှိတော့တာကိုဦးဇင်းတို့မမြင်လို့အမြင်တွေကအမျိုးမျိုးမှားနေတာကျွတ်တော့မရှိတော့တာကိုရှိသေးတယ်လို့ထင်တယ်မရှိသေးတာကိုလည်းပေါင်းပြီးတော့ရုပ်ပြီးတော့ထင်တယ်အတိတ်ရဲ့အနာဂတ်ရဲ့ပြစ္ဆုတ်ပံတွေကိုသိပ်ပြီးတော့နားမလဲဘူးအတိတ်ရဲ့အနာဂတ်ရဲ့ပြစ္ဆုတ်ပံရောအကုန်ရောထွေးပြီးတော့မှွေနှောက်ပလိုက်တယ်အဲ့ဒီမှာအမျိုးမျိုးအထင်တွေပေါ်လာတယ်အဲ့ဒီအထင်တရားဘာဖြစ်နေလဲမှားနေတယ်ပစ္စုပန်လေးကြီးရဲ့ပြီးတော့မြင်တတ်မယ်ဆိုလို့ရှိရင်အဲ့ဒီအမြန်အယံကိုမှန်မယ်ပေါ့ဟုတ်လားဒါကြောင့်ပေးသက်ပေါင်းသူတော်ကောင်းတို့ရကဆရာကြီးပြောတဲ့ဥပမာ9ချက်တည်းကပထမဥပမာ3ချက်တည်းဘာကိုဆိုလိုတာလဲရှင်သန်မှုရဲ့အလွန်တိုတောင်းတဲ့အခိုက်အတန့်လေးကိုနားလည်တတ်ဖို့ဟုတ်လားတစ်ခဏချင်းပဲရှင်ရတာပါတစ်ဆက်လုံးကြီးတစ်လုံးတစ်ခဲတည်းရတဲ့ရှင်သန်မှုမဟုတ်အသက်60နေရလို့60လုံးတစ်လုံးတစ်ခဲတည်းရလိုက်တာမဟုတ်အဲ့ဒါကိုမြင်ဖို့လိုရနော်တစားတစားနဲ့သွားတာဟုတ်လားအေးအဲ့တော့ဦးဇင်းတို့နောက်ထပ်၄ခုမြောက်ဥမာထပ်ပြီးတော့သုံးသက်ကြည့်တာပါ၄ခုမြောက်ဥမာဘာပြောတော့နဒီပပတိယုပမံတောင်ချမြစ်လို့ခေါ်တယ်ဒါကဘာကိုပြောတာလဲဆိုတော့ဘဝဟာယက်ထာလို့မရဘူးဆိုတာကိုပြောတာပျက်စီးမှုကိုလူတိုင်းကြောက်တယ်အတူတဖြင့်သေဆုံးမှုဆိုတဲ့ပျက်စီးမှုကိုလူတိုင်းကြောက်တယ်။ဘလောက်ပဲကြောက်ကြောက်အဲ့ဒီဒီကိုမရောက်ရအောင်ဦးဇင်းတို့သွားနေရတယ်။ရက်လို့ကိုမရဘူး။ဘယ်သူမှလည်းပဲအဲ့ဒီအစွမ်းမရှိဘူး။သဘောတူသည်ဖြစ်စေသဘောမတူသည်ဖြစ်စေခြေတိုင်းကြသည်ဖြစ်စေမကြသည်ဖြစ်စေနော်စာထဲမှာမြတ်စွာဘုရားဟောထားတာတခုရှိပါလေ။နော်နွားចောင်းသားကနွားတွေကိုတဲ့တင်တန်ကိုကိုင်းပြီးတော့မောင်းနှင်တယ်။ဟုတ်လား။အဲ့ဒီအဲ့နွားတွေကမသွားခြင်းဘူးသွားခြင်းတယ်ဆောရကတက်လို့မရအောင်အဲ့လိုပဲသဘာဝတရားကြီးကဥစဉ်တို့ကိုပျက်စီးခြင်းတွေကိုမရောက်ရအောင်မောင်းနှင်နေတယ်အဲ့ဒီရက်လို့မရဘူးဆိုတာကိုပေါ်အောင်အဲ့ဒီမြစ်တစင်းနဲ့ဥမာပေးတာရက်မရဘူးငါခကြီးကအမြဲသွားနေကောင်းတဲ့ခကြီးလားဆိုတော့လေမဟုတ်ပျက်စီးမှုတွေကိုသွားနေတဲ့ခကြီးကောင်းတဲ့ခကြီးလို့ဘယ်ပြောနိုင်မှာလဲဆိုကြပါစို့ဥစဉ်ဟိုမပြောကောင်းမဆိုကောင်းဟုတ်လားဥမာတစ်ခုပေးခြင်းနော်ကိုကခရီးတစ်ခုကိုသွားတယ်ကားစီးပြီးတော့သွားရမယ်ဒီကားလမ်းရောက်ရင်သေချာပေါက်ကိုတိုက်ပြီးတော့မင်းသေရလိမ့်မယ်လို့တိမယ်ဆိုရင်အဲ့ဒီကားပေါ်မှာစီးလိုက်နေရတာကိုဘယ်လိုခံစားရမလဲခုံချပြီးတော့မင်းနေမလားမသိဘူးလားခုံချလို့လည်းမရဘူးနော်ဒီဥစ္စာကသေချာပေါက်ရှေ့ရောက်ရင်တိုက်ပြီးတော့သေရမယ်အဲ့ဒီကားပေါ်မှာကိုကရောက်နေအဲ့ဒီကားရက်လည်းရက်လို့မရဘူးအရန်တူတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်ဟုတ်တယ်မို့လားရက်မရတဲ့ကားတေချာပေါက်တိုက်ပြီးတော့ပြည့်စည်ရမယ့်ကားပဲဒီခန္ဓာကဟုတ်လားဘယ်အချိန်မဲတိုက်မယ်ဆိုတော့เนาะခကြီးအကွာအဝေးဘယ်အချိန်လေးမှတိုက်မယ်ဘယ်မိုင်းတိုင်းမှတိုက်မယ်ဆိုတာလေးကိုသာနဲ့ဦးဇင်းတို့သိခွင့်မရှိတာအဲ့ဒါမသိရလို့လည်းပဲဦးဇင်းတို့ပျော်ပျော်ကြီးနေနေတာပေါ့အဲ့ဒါကိုသိရမယ်ဆိုရင်လည်းပဲပျော်ပျော်ကြီးနေနေတဲ့အကြောင်းသိပြီးတော့မရှိဘူးဟုတ်တယ်မို့လားအဲ့တော့ခက်တာကအဲ့လိုဆိုရင်ဦးဇင်းရဲ့တေချင်းတရားကိုသိရတာကစိတ်ပြည့်ရုံပဲလားလို့တော့မေးတရားရှိတယ်အဲ့လိုမဟုတ်ဘူးဦးဇင်းကတော့မြတ်မြတ်တာတာပြောကြည့်ခြင်းတယ်ဘယ်ချိန်မဲသေးမဲဆိုတာဘယ်သူမှမသိဘူးမသေးကြဘူးပေါ့နော်အဲ့တော့မသေးကြတာကိုဦးဇင်းတို့ကမသေးကြသလိုလေးလောက်ထားမယ်ဆိုရင်တော်တော်ကောင်းတယ်ခက်တာကမသေးကြတာကိုသေးကြသလိုလုပ်တယ်သေးကြသလိုကဘယ်လိုလုပ်တော့မသေးသေးဘူးဆိုတာကိုသေးကြတယ်လို့ထင်နေတာဟုတ်တယ်မို့လားဆိုကြပါစို့ဦးဇင်းပြောတာကိုနားမရှင်းနားမရှင်းဘူးလားမသိဘူးနော်ကိုကိုကိုတတ်မှတ်ထားတာတခုတော့ရှိမယ်ပေါ့နော်ငါအသက်80 90လောက်တော့နေရမယ်လို့တတ်မှတ်ထားရှိတယ်အဲ့ဒါသေးကြသလားမသေးကြဘူးဘယ်ချိန်သေးမယ်ဆိုတာမသိရအဲ့တော့သေးလိမ့်မယ်တူတူလေးအသက်တူတူလေးနေရမယ်လို့လည်းပြောတာလည်းမဟုတ်ဘူးအသက်80ကြီးနေရမယ်ဆိုလည်းမသိဘူးမသိတာကိုဦးရှင်တို့ကမသိတယ်လို့မထားဘူးမသိတာကိုသိတယ်လို့လုပ်တယ်သိတယ်လို့ကဘယ်လိုလုပ်တော့အချာကြီးနေရမယ်လို့လုပ်တယ်အဲ့ဒါကြောင့်အကြီးကျယ်မှားနေတာပဲ
မသိတာကိုမသိတယ်လို့လေးထားမယ်မသိကြတာကိုမသိကြတယ်လို့လေးထားမယ်ဆိုရင်ကိုပဲအရင်တဘာဝကြာသဘောပေါက်မလားမသိဘူးအရင်ပြောတာအောင်အေးအခုတော့တောင်ကြမြင့်နဲ့ဥမာပေးတာနော်အလွန်ဆိုးတဲ့ရက်လက်မကောင်းတဲ့စီကိုဥတီနေတဲ့ဒီခီးဟာရက်လို့မရဘူးဆိုတာကိုပြောတာရက်မရဘူးဆိုလေကြောက်เสียကောင်းနေလေပေါ့နော်ဟုတ်တယ်မဟုတ်လားဒါကရှေ့မှာတေချာပေါက်ပြက်မဲ့ခီးကိုသွားနေတာဆိုတာကိုသိမှဒီရက်မရတာကြီးဟာကြောက်เสียဆိုတာကိုသိတာခုချို့တော့ကဘယ်ကိုဥတီနေတယ်ဆိုတာလဲလူတွေကသိပြီးတော့သတိမထားဘူးနံပါတ်1ဘယ်ကိုဥတီနေတယ်လဲဆိုတာကိုသိရမယ်နံပါတ်2ပါလေအဲ့ဒီဥတီပြီးတော့သွားနေတဲ့ခီးကလုံးဝရက်လို့မရဘူးဆိုတာကိုသိရမယ်အဲ့ဒါမှသာနေဒီအဖြစ်မှန်ကပေါ်လာမယ်ဟုတ်တယ်မဟုတ်လားအဲ့တော့သူ့ဥမာအရင်လေးနဲ့တည်းဆိုတာမထင်ရှားဘူးလားထင်ရှားတယ်နော်နောက်နံပါတ်5ပေးတဲ့ဘာလဲတော့ထွေးပြစ်တွေတဲ့ခန္ဓာကိုယ်ရဲ့ရှင်သန်မှုရဲ့အသက်ရဲ့မခိုင်မာမှုဟာနော်ပျက်စီးလွယ်မှုဟာဘယ်လောက်ထိလွယ်ကူလဲဆိုရင်တွေးထွေးရတာလောက်လွယ်တယ်လို့ပြောတာဒါပေမဲ့တရားတော်မဟုတ်ရှင်တို့ကတော့ရှင်သန်မှုကိုဘယ်လိုတွက်တာလုံးဝအခိုင်အမာကိုတွက်တာပျက်စီးတတ်တဲ့အရာရဲ့လို့တခါတလေထင်တော့မထင်ဘူးပျက်စီးတတ်တဲ့အရာလို့ကိုမထင်ဘူးနော်ဒီချာချာတွေးကြည့်ရင်တော့မှတဘောကတိတ်ပြီးတော့မပေါက်ချင်ဘူးဟုတ်လားမတွေးပဲမစင်သားပဲနေတဲ့အခါဆိုရင်တော့စွဝေရမရှိဘူးနော်ဟုတ်လားနောက်ထပ်နံပါတ်6ဥမာကပါတော့အပူပေးအိုးထက်ပျောက်ပြက်အသားနောက်တနေ့ကုန်အပူပေးထားတဲ့တန်အိုးကင်းရဲနေတဲ့တန်အိုးကင်းမှာအသားတုံတွေတုံချလိုက်တယ်ခဏချင်းပဲလောင်ကျွမ်းပြီးတော့ပြားဖြစ်သွားတယ်ဘဝဆိုတာရှင်သန်မှုဆိုတာအဲ့ဒါနဲ့အတူတူပဲလို့ဟောတယ်ဟုတ်လားအမျိုးမျိုးသောအစင်မပြေမှုစိတ်တိုင်းမကြမှုပူမှုလောင်မှုတွေနဲ့ပဲနော်မြန်မြန်ဆန်ဆန်ကြောက်ွယ်သွားတဲ့သဘောပါပဲဟုတ်လားဒါကဩဘဝကိုခက်မြန်မြန်လေးကြည့်တဲ့အကြည့်လေးနဲ့ကြည့်ကြည့်ပေါ့နော်ဒီဥမာကိုအဲ့ဒါမှရှင်းပါနော်မွေးဖွားလာတယ်ခဏနေသေးတော့မယ်ဘာတွေကိုရင်ဆိုင်ရင်းနဲ့ကုံသွားတယ်လေအချိန်လေးကအချိန်လေးကဘာတွေကိုရင်ဆိုင်ရင်းနဲ့ကုံသွားတယ်လေအစင်မပြေတာတွေကိုပဲရင်ဆိုင်ရင်းနဲ့ကုံကြရတာများပါလေစိတ်တိုင်းမကြတာတွေဖြစ်ရင်းနဲ့ပဲကုံကြရတဲ့အချိန်လေးများပါလေအဲ့တော့အကုံလုံးကိုဦးဇင်းတို့ကခြုံငုံသုံးသက်လိုက်မယ်ဆိုလို့ရှိရင်ဘွားပူပူလောင်လောင်နဲ့ပျောက်ကွယ်သွားတဲ့သဘောလို့ပြောလို့မရဘူးလားဒါပဲနော်အေးနောက်ဆုံးဥမာခုနှစ်ခုမြောက်ဥမာကပါလေနွားတက်ယုံကိုဆွဲခံရတဲ့နွားတကောင်ရဲ့ခြေလားတဖြည်းဖြည်းနဲ့နီးလာတယ်ဆိုတော့ပြောတာဟုတ်လားအဲ့တော့ရှင်သန်မှုဟာပျက်စီးမှုစီကိုတဖြည်းဖြည်းနဲ့ချင်းကပ်နေတဲ့သဘောပေါ့ပြောရလို့ရှိရင်ဘွားဆိုတာပါလေသိရမယ်ဘွားပဲလေဒီအမှန်တရားကိုမြင်လို့ရှိရင်ဘဝရဲ့တန်ဖိုးမဲ့ပုံအနှစ်သာရမဲ့ပုံကိုဦးဇင်းတို့ပို့ပြီးတော့သဘောပေါက်နိုင်တယ်ပေါ့အခုဦးဇင်းတို့ကတဲ့ဘဝကိုအမျိုးမျိုးထင်နေကြတယ်အမျိုးမျိုးသတ်မှတ်ချက်တွေပေးပြီးတော့အမျိုးမျိုးထင်မြင်ချက်တွေပေးနေတာမရှိဘူးလားကိုကိုကလည်းအမျိုးမျိုးထင်တယ်နော်တစ်ခါတစ်ခါထင်တာနဲ့တစ်ခါတစ်ခါထင်တာနဲ့ထင်တာချင်းမတူတာတွေရောမရှိဘူးလားကိုကိုကထင်တဲ့အထင်ပေါ်မှာကိုပဲမတူတာတွေအများကြီးရှိတယ်သူများပေါ်မြင်တဲ့အမြင်တွေကလည်းတကယ်ကိုအမျိုးမျိုးကိုပြချသပြီးတော့မြင်တယ်လူတစ်ယောက်ကိုမြင်လိုက်တာနဲ့ပါလေဆိုတဲ့အထင်ကပါပြီးသားအဲ့ဒီလိုအထင်တွေအမျိုးမျိုးပွဲပြားနေတာဘာကြောင့်လဲစဉ်းစားပျက်စီးရမယ့်ဘဝဆိုတဲ့အခြေခံအမှန်တရားကြီးကိုခိုင်ခိုင်မာမာဥစဉ်တို့မမြင်လို့ဟုတ်လားငါပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ပျက်စီးရမယ့်ရှင်သန်မှုပဲဒါကိုသာဥစဉ်တို့ခိုင်ခိုင်မာမာမြင်မယ်ဆိုရင်တတ္တဝါအလုံးဟာတူညီနေတယ်လို့မြင်နိုင်တယ်အခုကျုပ်တို့ကတယောက်နဲ့တယောက်ဘယ်သူနဲ့ဘယ်သူမှမတူဘူးလို့ပဲမြင်တယ်ကိုယ်နဲ့သူနဲ့လည်းမတူအခြေအနေရရဟုတ်လားဘာမှမတူတူတယ်လို့ကိုမထင်ဘူးတကယ်တမ်းကအဲ့ဒီအမြင်နဲ့ကြည့်မယ်ဆိုရင်ဘာမှမတူတာကိုမရှိဘူးသူလည်းခဏနေရင်ပြရတော့မယ်ကိုလည်းခဏနေရင်ပြရတော့မယ်သဘောပေါက်လားမသိဘူးเนาะတဖြည်းဖြည်းနဲ့မဖြစ်လာလဲနီးကပ်နီးကပ်လာတယ်ဆိုလိုတာကကြောက်မဖွယ်ရအနေထားကိုရင်ဆိုင်ရတော့မယ်လူတွေကြီးပဲဆိုတဲ့သဘာဝကိုပြောတာဟုတ်ရဲ့လားဒါကြောင့်ဦးကြီးတို့ပေးသက်ပေါင်းသူတော်ကောင်းတို့အသက်ရဲ့အပြစ်ကိုပြောဖို့အသက်ကိုကယ်ရဖို့ဆိုတာကလည်းပဲဒီလိုဒေသနာလေးတွေကိုနာယူဖို့မှတနည်းအားဖြင့်ဒါဦးဇင်းမြင်တာပြောမယ်နော်အယံပညာရှိတဲ့ပုဂ္ဂိုလ်ကြီးတွေနဲ့ဉာဏ်ပညာချင်းနှီးနှောလဲရတယ်လို့မျိုးရှိတယ်လို့တောင်မဆိုနိုင်ဘူးလားအည်သွေးတက်လာနိုင်တယ်နော်ဒါကြောင့်မြတ်စွာဘုရားဟောတဲ့တရားတွေကိုအများကြီးတင်ဖို့ထားပြီးတော့လေ့လာတဲ့နဲ့မှတ်သားတဲ့အများကြီးအည်သွေးတက်နိုင်တယ်ဘုရားပေါ်မှာမြင်တဲ့အမြင်တွေကအများကြီးလမ်းကြောင်းတက်မယ်မှန်ကန်မယ်အဲ့လိုလမ်းကြောင်းတက်မှုမှန်ကန်မှုရှိလေလေကျင့်တမှုရလေလေငြိမ်းချမ်းမှုရလေလေပဲစိတ်တွေတချို့ပူလောင်တာတချို့စိတ်ညစ်တယ်ဥစဉ်ရဘလို့လောက်အောင်မသိပါဘူးဘာကြောင့်လို့အကြောင်းပြချက်ကိုဥစဉ်တို့အတိအကျမပြောနိုင်ပေမဲ့လို့ရည်ဘူးရအားဖြင့်အဲဘဝပေါ်မှာမြင်တဲ့အမြင်တွေကတော့အယံကိုလွဲချော်နေပုံရတယ်လို့တော့ပြောနိုင်တယ်စိတ်ညစ်နေတဲ့လူတိုင်းအစင်မပြေဖြစ်နေတဲ့လူတိုင်းညှင်းညူနေတဲ့လူတိုင်းဟုတ်လားဘ
ပါလေလို့မင်းဘဝပေါ်မှာသူတို့မြင်တဲ့အမြင်ဟာမှားယွင်းနေတယ်ဆိုတာကိုတော့တေချာပေါက်ပြောနိုင်တယ်ဘယ်ပုံဘယ်ကြီးမှားလဲနေတယ်လဲဆိုတာကိုတော့အတိအကျမပြောနိုင်ရှိရဘူးဟုတ်လားဒါကြောင့်ဦးဇင်းတို့ပြောနေတာပါလေအတက်ကိုကဲ့ရဲ့ရှုံချမလို့မြတ်စွာဘုရားဟောတယ်ကဲ့ရဲ့ရှုံချတတ်ဖို့ကလည်းအပြစ်ကမြင်တဲ့အုံးမှာဟုတ်လားအခုဟာကျုပ်တို့ကအတက်ကိုတခါမှကိုစောရကကမတက်ဘူးမင်းပါလဲ
ဒီတိုင်းပဲရိုးရာတိုင်းလက်ခံလာတဲ့သဘောမျိုးနဲ့ပွားနေကြတာပေါ့နော်တကယ်တမ်းကအသက်ကိုဘာလို့ရမလို့ကဲ့ရဲ့ရှုံချရတယ်နော်ယေရှုဘုရားပြောတာဘယ်လောက်ထုံနှန်းဆင်လာတဲ့တဲ့ကနေပေါက်ထွက်လာတဲ့အမြင်လဲဆိုတာကိုမြင်ရမယ်မနက်ကဘယ်လိုပြောရတော့အသက်ကိုမကဲ့ရအောင်ပြောတယ်ယေရှုဘုရားအသက်ကိုကဲ့ရမယ်လို့ပြောတယ်အဲ့ဒီစကားလေးနှခုံးကိုဒါဦးဇင်းကအသက်ကိုကဲ့ရတဲ့ဖို့အသက
no? Tadiya zaka manaka pabyo lo. Pawa ma nuandu tau bido shit ni de klidiyo lo. Zine ni baare. Sriya kira matowa. Ludishu bio de zaka ne tadu jaya no. Zagare bua kwa bio bio jini lai sama. Zagare bua bale lo. Bio bio jini lai sama. Kau na lo lo bio amo uno. Hau la. Ado mana ya zaka ne erane tadu jaya la. Jaya no. Yaswa bia da bulu bio lo. Kau milang kah ada lulu bawa mah niya me Sri Yadi dah ditawar. Ada mana amian yang payah amian? Cuma orang ini sanjir ni deh. Lulu ya bebek gobe lain nanti dulu si deh. Mana zaga gu lain nanti dulu si ya no? Mana zaga gu lain nama sura si ni lain nanti raro mahu bahu. Dah me ni dah tenaji ka. Tukeh gu awang awang aji pi ni deh. Mana zaga ni? Nuanu tau biro je dek li dia lulu deh. Hou dah mo? Gu warin aku raro lulu ya hou jitih biro ni ni raba li. No. Bhechinja ma luriya bhuwa go thilan lelo thin. Udhen thin na bhyo. Dijindiya ga dhkha khao la bhi shiro ma bhuwa go thilan lelo mien. Nāyong lao nene duro ma thilan nebu shiku yin ya ume thu bhiro. Myo nene jane dhwani di dhabe. How da mo la? Tiyaro me shura go dhkhe era dao ma. Ngaro me yaro bhu shure anitha miu lao ma chao me lo thin. Dijima di ma ma shure adwishi di yin le chao ma ma bhu. Bhiwa yin ajiya alao thu le bho. Daga aji tu dia so daga, ujian zakah mahu bahu, itu doh nahtang bu mawa, petora tau dah so dah si, nendan sih, mianlim yuna umah bihwa si le, ajuhi sayang tu mampir dia mian so dah si, hula, aji tu dia lom so nai mula, so nai no, kata ajuhi yang tu lom pi dia so yang kudo dia lom jua meno, ada mula, kumbanda jua dia zakah ni, jasa apa jua dia zakah. Betul sekarang kalau lain nama mira mianle suraliku season ni lah, hula. Mana kan nuanu tau biro season ni dek lidi awal niya me. Ya so apa ya roh? Kau milang kahne lidi awal niya me. Ya so apa ya sekarang roh? Bujang adik tu dan payah nanti cecah nama mira. Ngaroh bedoh kakala mian lain nama mian matiu. Di tanah ni kune le, na wila ila lo dekali le dua mira, hula. Kau milang kahne lidi awal dekama ujang mian elu dua mio. Ne elu dua mio ne kau naga lu cincai dekam bauku. Itu tu mian bauful lah mesti. Eh, senarai ni, kau milang mili solusian. Jangan lu bahwe jiji dia jauh-jauh. Thakai, eri cima aji jiji tu loga di minyak mope. Eri lakukan jujane, kau ni lu ko lu pudala. Mian doa jenho jen pudala. Kau ko senarai, no. Dan ni udin ye, orang udah di sana dia bau lu jauh ni le, lu tui dia lu si. Ya suapia ye si le naku polan si jen lu. Ya sabia, alam mungkin orang mule, kau yang mesti mumi memule, polan sijen lo. Tuah dalam sih sijen deh, kau yang kau alam woi ni deh. Hula, berjuang malay, berjuang malay surali kau, tercek senarai jiwo lo, dalih kau piobya lah. Hula, ada di ni awak ujian lo. Bawa mah kau milang kahre ludiya lo, niya me surai di, semua je kau lain nak naik bawa lebe. Solog abjo kere di, teteh. Makai mampu go, mien mien lau, eri semua go, lainan nai lagi melu ten. Macam apa semua? Nau tungli lau lau pegu, desi aro melu mien, dekelu, elu tiya me, wudana yoga mien tu kugu ya me suin, palu jam le. Jika abjia mampu, no, hoda mula. Eri cinca do madaman terenang ke sami lau melu ten. Kucing aro dia aku tipi ro, amaku deu, hoda mula. Senarai jino. Ada ujian tu terbiar. Kau nak lupa adua bahasa awal ni leh suruh. Tiba usang. Di rumah semua, kau nak go, soal-soal teman, lupa dong.
ไม่ได้ดีบุษย์เนาะไม่เล่าเดียวถ้ามันการเรียนนั่นเองอัตตาเดียวเวชีโลโตดีนะโหรู้ว่าลมยาจะต้องนั่นจะต้องนั่นส่วนเปล่ามีกี่ดีตาทูมาเลยนะถ้าเราอุจินดูเนี่ยดูจีเราเนาะเอาละอุจินดูที่มียาจะเทมาที่มีเมนาลีที่มีเจติลีพิจารณาอย่างมันได้จะเข้าเนี่ยเข้ามีลองการเรียนรู้เดียวรู้จริงต้องยามเมื่อสุดสมัจจโกไลน์นาบุสุรานิปตะเบียร์อะไรกูอุจิงะมายามีเลย สักคนนั้นเนี่ยตาลีเจ็ดวันตัวอะไรที่มียาเยอะดีอดัมมีเงี้ยพากันว่านั่นเราก็เพียงคอมเมชเรสิกุนันไล่ตัวคุยเอาได้ใครจะตาเจ็ดที่พี่เนวีเงยดีเดดีเจก้าดาริลวาร์เอเจมฮาวดีบูถ้าอย่างนั้นเราก็เพียงไล่เขตตาลีที่มีดีเนี่ยพอสิบีรอดเดจีบีสุรามาเจ็ดวันปีรอดีเจงกุเจนามบ่ดีเจงกุเจนเนเนเงยเราจะอุ้มยามบีรอนั่นเราก็เพียงขอละอดัมพยายามว่าบาบิลส์ ไม่หนีเลยเงยร้องว่าก้าวหน้าลงมาที่เดียวยาวลงไหนนะถ้าอย่างเงยเราจะอุ้มยาบีเราก้าวหน้าก็ไม่ลงแน่หรอกมาตามยึดเต็มอู้เลยเราได้เช็คกันเงยเงยเยเยเนี่ยตีตัวจ่าเรื่อยๆไม่หนีไม่มีบุบุลาเลยยึดเป็นเรื่อยๆตีเป็นนู่นเรื่อยๆก็สวยใจเลยตลอดมิวโลกามาเงยเงยเยเยตีนี่จ่าเรื่อยเนาะเจ้าจ่าเรื่อยๆไม่เรื่อยๆมีอาจิงามีบุเรื่อยเลยเสบีรอบโจเรสก้าเยี่ยมมาตาเลย บาบิโอนสุดแล้วไม่หนีเด้อเงยดีเลยสุบิโอโกยอัตตะโกอจวนตัววันนี้ลงมาทานเองเด้อตัวอจวนวันนี้สุดแล้วสิ่งลงได้ต้นเลยเดี๋ยวจะว่าอย่างเส้นนั้นเดียวกันอจวนวันนี้สุดแล้วบาบิโอนเนาะเสียชาลายยองจีเราเปล่าแล้วกูเนี่ยกูต้องเงี้ยอย่างแค่เนี่ยเอาละตัวจังกูกงตีกูจังตัวกงจีตัวนี้เส้นที่บาบูมาลีวัชชะทาราไม่ใช่อย่างอจวนวันเราเนาะ บางสัตว์ที่ดูแล้วง่าวเพราะว่าเขาเจียมมาเขาเจียมมาบางง่าวผมพูดว่าบ้านมันลงมาบุบุโลยองจีโลสิชาโลกูจังหวัดจะรู้ได้ยังไงเพราะหาบีรับเจ้าไหนได้บ้างเลยจ้าวันเนี่ยยองจีเลยสิชาคุณพยายามว่าเราเจ้าละไม่หนีเลยแต่ยังพอมายองจีมูสิชามูจ้าวันมูเลยลงมาทานเลยสุดท้ายก็อัตตะกันเนเนมาจ้าวมาวันเดมูมายองจีเดมูมาสิมาชาเดมูเลยแต่เรามาดูจีโนมาไล่หน้าในน้ำได้เนาะอัตตะกูมาเล่าได้ สิ่งชาติอะไรเนาะไม่รู้สิ่งชาติอะไรมันดีดีบุรุษสิ่งชาติอะไรมันเดียจ้าตาโกเดียจ้าตาโลกชาติอะไรเนาะเขาเดาไม่ละมันเดียจ้าตาโกมันเดียจ้าตาโลกตัวมันเท่าเดียบุมาอย่างโกยองจีเซยองจีท่าเรศิชาท่าเรเราดีดูว่าเราง่าบอกเราว่าเขาเจียมมาไม่บ่าวง่าบอกที่สาวพ่อมาไม่บ่าวยองจีท่าเรที่เด็กก็ที่ชั่วยังต้องเวลาเด็กก่อนเนาะนี่ล่ะนี่ล่ะจีนี่อะไรเตะอันเซเซ วันนั้นเดียวกันเดียวกับพี่จูเย่เนี่ยเอริเดียวกันเดียวกับมันตีไปเนี่ยพี่จูเรียกว่าเช่นเดียวกันเลยมิชิวล่ะเก๋เอราเวลีเช่นวิธีสัตว์ท้าพ่อได้เลยตัวบ้ามันดูโก้นักจุดเดียบีโร่เช่นแบบยาเวเน่เนาะเชื่อสิบีไรเดอเนียทามิวเรียมยาอิมชิวล่ะแต่ตัวบ้าวเดียเย่เนาะเนียทามิวอแมนเดียทามิวรู้เลยน่าเลวบุลรู้เลยเราอุจิโนดีเนี่ยมาพี่โอเย่นาว่า อันเดอร์สุดาตีเรดเดลุตีอยู่มียาเนี่ยตีจริงเดียวกูตีละตีจริงมีลูกเป็นลูกมาสูรุมียาบาบาเทมาปีจงเนี่ยลูกพี่นายมันเลยช่วยเชยไม่ยุ่ยสุดาเทมาปีจงคุณเด็กอะไรมาลูกจริงลูกลูนี่นะเอราเวลีเดี๋ยวเดียไม่สุดาเราเคลียร์สันตีเดียดูแลเลยเชียนเนี่ยเขาเด็กกูเชียร์เลยกงลงตีตัวตีพี่ตัวใหญ่เลยขนาดลูกใหญ่เลยตีมาเวเอาละแต่ไม่พาลีอันลูนี่หรอกเชยไม่ยุ่ยสุดาก็ลูนี่เลยเขาเดมอละ แล้วก็มันมาโมล่ะมันเนาะอันนี้มันเดียวกูยังโน้ยวิสุงโตเขาเนี่ยมันเทนายเนี่ยด้วยจังที่อันเดียจังกูยังโน้ยกังก็น้ำเลยละน้องเชื่อมีตัวไหนเนาะแล้วกูมีเมื่อสุลุยสิเขามีลองขายได้ลู่เดียวลู่เจียงตงยามเมื่อสุดเลยเนี่ยสวาเปียสมากูไล่นานในใจจังมีสิวละสินายเดแต่เช็ดเทไปอุจิมโยรากูตรียาละมันเอาท่าตรงนี้แล้วเราเพื่อนเดียวเราเมื่อสุลามยันตีเมื่อสุดไปรู้เรื่องมั้งดูเด็กเก๋กูพิมพ์ยันชนะอุยาพายาลู่จามาเนาะอริจัยคุณเราเอารู้สิมีสิละมีสิ
Dajang tejen dia aku nini kagam mian nai lele. Eri luha di ejen dia kau nak di besi aku mianji lu lele. Dajang demi aye di jore. Ada ku jongji matane, seicha matane. Ada ya tu ha. Bahannya dulu leh cuy. Mui pahal ada kasa biro. Dasar dasar kong tua leh dajang. Si ne ngam mianne leh dulu. Hatu tu ne tu nong leh ubi ano. Si ne ngah. Okey, terkali dua kali dia kan tuan so, ngari pi ni, tercep-cep, dong lom ni jah, no, biar balon ada, aku orang tua mah, ni, okey lah,
Kadaga, Luloga, thought a Ludiga, thought a not up Shilare Ludiga, Dipsilare Soda, Bomaji, Lepani, Lutian. Together, Loga, Bomaji, Lepani, and Bo, Bomja, Bamja, Go Lepani. Hodamola. Not at this, Atularaga, as in Shibone, Ludia Boma, Baju, the Amuma Mishu, as in Shinida, Yazini, Aveli. Hodamola. Tajamulo, Jinanga, so the 2 years ago, Leole, Maya then, Raleve. ကောင်းပြီးတော့ခန်းတဲ့လူတယောက်လို့ကျင်သုံးဖို့အတွက်เนาะတွန်းအားပေးတဲ့အတွေ့အမြင်တစ်ခုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အများကြီးပဲသူပြောတာတွေအဲ့ဒီတုန်းကအသက်နဲ့ပတ်သက်ပြီးတော့ပြောခဲ့တာတွေတိမရသေးပြောတာတွေလည်းเนาะဦးဇင်းတို့တရားတော်ဦးအနေနဲ့ဟောတဲ့နေပေါ့နော်သူပါတွေပြောတော့ဒီအသက်ဆိုတာအဲ့ဒါရကန်းရက်တာများနေလေအရန်တူတယ်ရကန်းရက်တယ်ဆိုတာကလည်းတဖြည်းဖြည်းနဲ့တိုင်ကြီးဟာ
mien ne mien no. Titi mien ha, mana dai, cuy cia jian sura besi de. Pelana miwa takana, padop petana dobeya. Titi dan ha, nana kenai ma cuy cia jian sura besi de. Iwan sadana mesana, nisa merana dobeya. Sipolare tadwarain ha, disungjian sura beya mien si de. Tadu biore kata lele babe. နောက်ထပ်ပို့ပြီးတော့ထိတ်လန့်စရာကောင်းတာတစ်ခုရှိသေးတယ်။တာယမေကေနတိတ္တန်တိပါတော်ဒိဋ္ဌဘဟုဇနာမနှခင်မှာတွေ့ရတဲ့လူတွေအများကြီးတွေကလူတွေဟာတချို့ညနေခင်းကြတော့မမြင်ရတော့ဘူးတဲ့။နော်မနှခင်မှာတွေ့ရတဲ့လူအများကြီးတွေကတချို့ညနေခင်းမှာမမြင်ရတော့ဘူး။အဲ့လိုပဲညနေခင်းမှာမြင်ခဲ့ရတဲ့လူတွေအများကြီးတွေကတချို့ကိုနနှခင်းရောက်တော့မမြင်ရတော့ဘူးတဲ့။ အဲ့ဒါဗမာစကားလေးတစ်ခုရှိတယ်ဗါတယ်တော့နေမြညပြောက်တယ်ကြားတော့ကြားဦးတာပဲဒါဒီညပြောက်မဲ့တဲ့ကိုကိုတော့စင်းရင်းကတော့ဘယ်သူမှထဲမထားဘူးဟုတ်တယ်မဟုတ်လားပြောက်သွားကြတဲ့လူတိုင်းလည်းသူတို့တော့စင်းရင်းမပါဘူးပြောက်လို့လားပြောက်သွားတာပဲလေဟုတ်လားအဲ့တော့အဲ့ဒီစကားတွေဟာဘယ်သူပြောခဲ့တာလဲဆိုတော့တေမီပြောခဲ့တဲ့စကားတွေပေါ့နော်ဒါကဦးစင်းကအဲ့ဒီအကြောင်းအရာလေးတွေကိုဘာလို့ယူပြီးတော့
င်းကိုတိလေလေကောင်းပြီးလောင်ခါရတဲ့လူတယောက်လို့ကျင့်လေလေပဲ။နောက်ကောင်းတဲ့လူကိုရည်ရည်ကြီးမလုပ်သေးဘူးဆိုတာသေခြင်းကိုမသိဘူးဆိုတာရဲ့သက်သေပါပဲတကယ်တမ်းက။ဟုတ်လား။ဒါကြောင့်သေခြင်းကိုအများကြီးဦးဇင်းတို့နားလဲအောင်သဘောပေါက်အောင်လုပ်ဖို့မလိုဘူးလား။သေခြင်းလို့ပြောလိုက်ရင်ရှင်သန်မှုဆိုတာနဲ့လုံးဝဆက်ဆက်နေတယ်ဆိုတာနားလဲရမှာနော်။ရှင်သန်မှုအကြောင်းရဲ့သေခြင်းရဲ့အကြောင်းရဲ့တိတ်ပြီးတော့မထူးဘူးလို့တော့ဦးဇင်းထင်ပါတယ်ဟုတ်လားရှင်သန်မှုပျက်စီးသွားတာကိုပဲသေတယ်လို့ခေါ်တာအောင်ရှင်သန်မှုကလည်းပဲပျက်စီးတတ်တဲ့ရှင်သန်မှုဖြစ်တဲ့အတွက်ကြောင့်သေခြင်းနဲ့ဓာရိုက်ကြီးဆက်ဆက်နေတဲ့အရာတစ်ခုလို့ပြောလို့မရဘူးလားရတယ်အေးအဲ့လို့ဆိုရင်ဦးဇင်းတို့နောက်ဆုံး၄ခုမြောက်စကားနော်မနကဘာပြောတော့နတ္ထိမေဇုတာအာဂမောသေခြင်းရဲ့ရောက်လာတယ်ဆိုတာမရှိဘူးတဲ့ဆိုလိုတာကသင်တို့တော်တော်နဲ့မသေသေးပါဘူးသေခြင်းတရားကသင်တို့စီကိုရောက်မလာသေးပါဘူးလို့ပြောတာမြတ်စွာဘုရားတို့ဘယ်လိုပြောတော့နတ္ထိမေဇုတ္တနာဂမောတဲ့တေခြင်းရဲ့ရောက်မလာဘူးဆိုတာမရှိဘူးတေချာပေါက်ရောက်ကိုရောက်လာလိမ့်မယ်တဲ့ကောင်းငယ်မြောက်လိုက်တယ်ကဲမြေကြီးပေါ်ပြန်ကြလာတယ်လို့မျိုးဟုတ်လားရောက်ကိုရောက်လာလိမ့်မယ်အဲ့ဒီအချက်မှလည်းပဲလူတွေဟာဘုစုစကားကိုပဲယုံတယ်လို့ထင်တယ်မန္နစကားကိုပဲယုံတာပဲနော်တော်တယ်တော့တေသေးပါဘူးကွာလို့တွတ်ထားတာအခုပြောမယုံခင်ဘုံဘုံလည်းပြင်ပွားဆင်းသွားတာနဲ့အဲ့ဒီတေခြင်းတရားကောင်းနေရှိမှာမဟုတ်နော်ဒကာတော်မတို့လည်းအောက်ဆင်းသွားတာနဲ့ခဏနေရင်မဖြစ်တော့ဘူးကြောက်တော့မှာအဲ့ဒါပါတော့တေခြင်းတရားတို့စီကိုလိုလိုနဲ့ရောက်မလာသေးပါဘူးဆိုတဲ့အမြင်ကိုအခြေခံထားတာပဲလေဟုတ်တယ်မဟုတ်လားဒီအချိန်မှာနောက်ထပ်၃လလောက်နေရမယ်ကင်းစားလူဟာမျိုးရကြည့်အာပါတော့အချိန်မီးရောက်လာနိုင်တယ်ဆိုတဲ့အမြင်ရှိတဲ့အတွက်ကြောင့်ခပ်ပေါ့ပေါ့မျိုးမဟုတ်တာတော့သိကြတယ်ဟုတ်တယ်နေရတော့စင်ကာပူမှာဖုံဖုံစစ်စစ်တော့ပြောလိုက်အောင်မယ်တော့ပန်ကရီးယားမှာကင်းစားရှိလို့ရှိရင်ထွက်တဲ့တက်တွေဟာအများကြီးထွက်တယ်လုံခဲ့တဲ့တနစ်ခွဲကရိုက်တာလည်းအများနေတယ်များနေတော့ CT scan ရိုက်တယ်အဲ့ကြောင့်လည်းပန်ကရီးယားမှာဘာမှမရှိဒီနှစ်ထပ်ပြီးတော့ရိုက်ကြည့်တယ်ထပ်ပြီးတော့များနေတယ်ဟာများနေရင်အဲ့ဒါနဲ့သူဆရာဝန်တွေလည်းပဲတော့ပြပြတလဲဆိုရပါစို့လေ MRI ဆိုတာရိုက်တယ်အဲ့ဒါရိုက်ကြည့်တော့လည်းမရှိဘူးဒီဓာတ်တွေဘလို့များနေလဲဆိုတာကတော့ထပ်ပြီးတော့ဦးဇင်းတို့စစ်ရမယ်ပေါ့ဟုတ်လားအဲ့တော့ပြောချင်တာကဘာလဲခန်းစားချက်ပေါ့ဦးဇင်းရဲ့ခန်းစားချက်ပေါ့အဲ့တော့အဲ့ဒီ MRI ရိုက်ပြီးတော့အဖြေမသိမချင်းတို့တထိတ်ထိတ်တလန့်လန့်ဖြစ်နေပန်ကရီးယားကင်ဆာဖြစ်ရင်အသေးလိုလဲလှိထုတ်လို့ရလဲမရဘူးတဲ့ဟောကြားကြားဖို့နေရလေဟုတ်လားအဲ့တော့အဲ့ဒါလားရှိတယ်ဆိုတဲ့အဖြေထွက်လာရင်ငါနောက်ထပ်အလုံးစုံနေရရင်လင်းကလာပဲ
Anda kalau dah lingkar ni am suruh ngapal lu mana? Kadang-kadang, eri megong a, eri lupa siapa me dahu, hula. Tama cini ma eri megong yo, me. Ado apa siapa tu lah lepas, mesti buleh sura eri megong le, jauh tayo. Lao aji tu le sura, lao jauh la ni, hula. Senarai no, dah jangan dekala maru ujianu. Oh, lupa siapa, tegar tengah te mama ho. Bahama mabjowe ne, mabjawe ne, matiwe ne lewe. Aci mewe, si senarai, si tuan ini sura. Aman dia, dah ledo kan dia, dah macam ni usah, ujian tu dia, sen sen len len, tui le tui maciu, tui maci dia tu je, kau ni mah ni hau, tapi bapa mu, ale elon ne melote, kau dah mula, elah jamu le ujian tu, ni dah thayna, si ni dah, elah biologi naga bahale, nampak ngah lingan la la ni am esok, ngah hari ni lom melaya sura tu ya, kau na lom melaya sura cipet wala ya no, elah lega elon mah dangu si lom sura ni mula. Tak jang tajen dia aku tiada lah, mian lah, jah lah, jadi sih dia mengelah sih dia soal aku pihon lah. Era ni ujian tu mian dan sesen ni mah, kau na aku mian itu lupa mah, kau na mian itu lupa mah, siapa ni cakap aku ya mah? Tak jang sih orang tu dah kau mian bahpihon tu, mesti jen lu sih tau dah aku tua, merana doktori aku nana buat ni. Mesti ada kau jang saya kau soal aku pihon lah, jang tua biro kudo kau muri lupa, lau belau deh pihon pihon, ni dah lah sih sih tajen dia aku. Tiap-tiap tuan zina ini, mada adu bahasa itu kau tuan, amyaji lenet aku tu kamu rego, macam ni le. Jang tuan biru aku tu lo, no cekau tuan lo, mada tak kau tuan aku tu go, macam ibu sura go, jinjau na, ojek na bahal le. Dijen go tiap ni le, tiap ni ya tambo, hula. Ada ujian lo legu miao zaga, yobi no. Dijen dia hati no zigo lolo ne, jauh melati bahu, damanda ya zaga. Ya suap ya lo, dijen ya jauh melabu sura. Siwa aku lupa dia, tak kami asal biasa. Sebab sekarang aku perlu dia lain nanti ya, yau dah sura le, maybe no. Kalau lekong dalam ujian itu dia, asal biasa ya, baga para, alam mah ane rau mesti ya ulah. Sebab baga para ni mian ni, mana baga para ni ber, mian ni. Pemarah semua mu ni dia kacau. Di sian dan mu sura, ada ya tu bahu ujian awak kongkau, nama leh lah, hula. Taja, ada ya abjeko ujian awak mian ini nale bulu le. Aduh, cukup biru biru amat sini. Ada ya pihak balai sura, aci mewi, cakap dia tuan ini ada bawa apa? Hula, orang gua dah udin tu dia, terdeh wangwan nale ah, lauta. Jadi orang ini emian tay biru mesin muna, yoga apa sih mabe tay melutin ano, siapa orang apa jualai mabe lakhan ya boh suludaga. Gu udin ni ane gu, aci mewi sih jenap sih nene abe sura. Tapi mana ni malah gane, si dia orang gua, lemakan dah ini lumiu, mati dah lumiu sih nene masih hula. Ada gu ye ane je, gu ye mabe muka gua gu miao. Jiwo lora apa? No aman dia aro, aduh, si ni dah apa? Mian jiwo, nale yang senapu, taku ye tawon lo, nale bumerola, lo ya no. Aduh, mian suap ya ga, mana ye segala yang gua sanjian biro, no segala yang pian biro kata ada bumer tu pian dekah wa, mana ha, ngaku mian suap ya ti dua bi subiro, rinna mabe, cakup itu hari ini, taka aju tauda, aten dempat biro mian suap ya ye amian. Yaswabhe mien li uro nikung jau tabi jau jau meno. Abba maju manautana hiliyana tuborito sriya didatito wa nati mizauta nagamo. Abba maju manautana luriya atasura neneli kanali tuduli. Hiliyana tuborito adinyan shire lusura di atako ni miyozo shuram miyozo gane abji mien biro keye teyame shuncha teyame. Sriya khira madhova, Sriya dita ditova, Kao mi long khaare lutiyao lupova ma, Ditaan chintong de ne. Nathi me zauda naga mo, Dijindiya ye, Shao malavu sura, Mishiva ure. Haula, Ladi zaga likum shen, Yaswabhya ga, Shintam hu sura adha, Paludhavo shita le sura gu, Vipan pancha bhyaya miyao pula. Yaude no, Ara liku ujinu pupiro pijo ngon, Akao a, Papjo ge ro, Ara ka tauta ma la re, Phya lao, Raka yati siya yi pyo re. Adda ku ubama khunam yu pi biro. Ho re tu yati hati tana li pyo re. Hula. Nyeb shan nim jau. Mo bao yi bua yi te to chi. Taong cha miin ne. Twi bieta dui. Abu bi u te. No jau bie adda. Tami nwa hu. Ubama khunam chi. No. Adda ba le. Adda ye abji ku miin da po. Da nyin da ya le mishi u le. Hula. Da li di ku ujino. Miya ji kao ne ma. Te biro. Sina mi bu malo u la. Lo re no. Adalah solusinya. Bawa lejar mah, sih sebiro,
ဘလို့နေထိုင်တဲ့နယ်ဘလို့ကျင့်သုံးတဲ့နယ်ဘလို့သွာလာတဲ့နယ်ဆိုတာကိုဦးဇင်းတို့အဖြေမှအများကြီးရနိုင်တယ်။ဒါလေးတော့နေကုန်းချုပ်ပြောချင်ပါလေ။လူတွေဟာတယောက်ကိုတယောက်ဆရာလုံးရင်မကြိုက်ဘူးနော်။တောဝါသတ္တဂုံအလွန်နေကြတယ်ပေါ့။တောဝါသတ္တဂုံဆိုတာဘာတော့အသိဉာဏ်ရှိတဲ့သူတော်ကောင်းတွေကောင်းတဲ့လူတွေကပြောရင်လက်ခံလွယ်တဲ့နားထောင်လွယ်တဲ့သဘောအဲ့ဒါကအလွန်နေတယ်ပေါ့။သူများပြောလို့ရှိရင်ဆရာလုံးတယ်လို့ပဲထင်ကြတာများတယ်။အဲ့တော့ကိုယ့်ရဲ့အသိဉာဏ်ကကိုယ့်ကိုဆရာလုပ်လာတာကအလွန်တန်ဖိုးရှိတယ်။အဲ့ဒါဆိုရင်ကိုကိုယ်တိုင်လက်ခံမေးသား။အဲ့တော့ကိုယ့်ရဲ့အသိဉာဏ်ကကိုယ့်ကိုဘလို့ဆရာလုပ်လာမလဲဘလို့ပဲ့ကင်ထိန်ချောင်းပေးမလဲ။နော်။အဲ့တော့တေခြင်းတရားကိုသာစဉ်းစား။အကောင်းဆုံးဆရာတယောက်ရမယ်လို့ဦးချင်းထင်တယ်။ရှစ်ဆက်ပြီးတော့မင်းဘလို့နေဘလို့ထိုင်ဘလို့လုပ်ဘာလုပ်။ဘယ်သူမှကိုယ့်ဆရာလုပ်မှာမဟုတ်ဘူးကိုယ့်ရဲ့အသိဉာဏ်ကပဲကိုယ့်ကိုဆရာလုပ်မှာ။ကိုယ့်ကိုဆရာလုပ်နိုင်လောက်အောင်အစွမ်းရှိတဲ့ဆရာတယောက်ကိုယ့်ဒီမှာရောက်လာမယ်။ဘယ်နည်းနဲ့ရောက်လာမှာတော့တေခြင်းတရားကိုစဉ်းစားဆင်ခြင်ခြင်းအဖြစ်ရောက်လာလိမ့်မယ်။ဒါလေးကိုတော့ဦးဇင်းနေကုန်းချုပ်ပြောရင်ဟုတ်လား။ဒါကြောင့်ဘလို့နေကြဘလို့ထိုင်ကြဘာလို့ကြညာလို့ကြပြောရတာကအရန်လွယ်ပါလေ။အကြတဲ့လူကလည်းကြားပြီးတော့မိမိပျောက်ပျောက်ပဲဖြစ်သွားတာပေါ့နော်။အဲ့တော့ကိုယ်စိတ်ထဲမှာကိုယ်ပဲကိုယ့်ရဲ့အသိဉာဏ်ကကိုယ့်ကိုပဲ့ကန်ထိန်ချောင်းပြီးတော့အကောင်းဆုံးအသိဉာဏ်အကောင်းဆုံးအကြံဉာဏ်အကောင်းဆုံးပေးလာပြီဆိုတာကိုယ့်အတွက်အများကြီးလေးနက်မှုရှိတယ်။အဲ့ဒီအနေအထားမျိုးကိုရကြနေတယ်ဆိုရင်ဘာလို့မလို့တေခြင်းကိုစဉ်းစားနော်။ဦးဇင်းလည်းမကြမကြဒါဒီတည်ခြင်းနဲ့ပတ်သက်ပြီးတော့တရားတွေဟောပြတယ်ပေါ့နော်တော့တခုခံစားရတာစောစောကလည်းပြောလိုက်တဲ့စကားတွေမှာပါပြီးသားတည်ခြင်းကိုစဉ်းစားတဲ့အခါတိုင်းအခါတိုင်းကိုယ်အလွန်မိုက်မဲပါလားဆိုတဲ့အချက်ပို့ပြီးတော့ထင်ရှားလာတယ်ဒါလေးကိုလည်းပဲပြောလိုက်ခြင်းသေးတယ်တော့တည်ခြင်းကိုစဉ်းစားတိုင်းစဉ်းစားတိုင်းဘလို့ဖြစ်တယ်ကိုယ်အလွန်မိုက်မဲပါလားဆိုတာပေါ်လာတယ်အဲ့ဒီလိုမျိုးလေးဒကာမတို့ဦးရင်တို့တော့ကိုယ်တွေ့ခံစားဖို့အောင်စဉ်းစားကြည့်ပေါ့နော်တကယ်လုံးတင်တာကဘာလဲကိုတကယ်လုံးနေတာကဘာလဲဘာလို့လွဲချော်နေတာလဲကိုလုံးနေတာနဲ့လုံးတင်တာနဲ့ဘာလို့ထက်တူမကြတာလဲတည်ခြင်းကိုမေ့နေတဲ့အချိန်ကျတော့လုံးတင်တယ်လို့ထင်တာကတမျိုးဖြစ်နေတယ်တည်ခြင်းကိုစဉ်းစားလိုက်တော့မှဟာအဲ့ဒါလုံးတင်တဲ့ဟာမဟုတ်ဘူးဒါကလုံးတင်တဲ့ဟာလို့ဖြစ်သွားပြန်တယ်ကိုတယောက်တည်းကိုပဲအမျိုးမျိုးပြောင်းနေတာနော်တည်ခြင်းမြင်တဲ့အချိန်မှာလုံးတင်တယ်လို့ထင်တဲ့အလုပ်ကတလုံးတရားတော်မယ်လို့တကယ်သိလာတဲ့အချိန်မှာလုံးတင်တယ်လို့ထင်တဲ့အလုပ်ကတလုံးဘယ်လုပ်ကမှန်မလို့ထင်လဲစဉ်းစားပါနော်ဒါကြောင့်မို့လို့ကိုကိုကိုတေဂာနီလူတယောက်လိုမြဲအမြင်နေနိုင်ကြမယ်ဆိုရင်မာရွင်မှုလည်းအရန်နေမှာပဲမံကံမှုလည်းအရန်ကြီးကျယ်မှာပဲဟုတ်တယ်မို့လားဒါကြောင့်ပေးသက်ပေါင်းတတော်အောင်အသက်ရဲ့တဘာဝရှင်သန်မှုရဲ့သဘောတဘာဝတွေကိုတက်ထပ်ပူပြီးတော့လည်းပဲကြည်ကြည်ပြတ်ပြတ်နားလည်အောင်ကြိုးပမ်းဖို့တော့မလိုဘူးလားလိုတယ်ကို့မှာတရားကိုနားလည်ခြင်းနဲ့စိတ်နဲ့နားလည်အောင်လားဒီအမှန်တရားကြီးကရှိနေပြီသားဆိုလိုတာကဩဒီပန်းတွေရဲ့အကြောင်းကိုကိုသိခြင်းနဲ့ဆိုဒီမှာဒီပန်းတွေကရှိနေတယ်ဒါကိုဗက်ပေါင်းစုံကနေပြီးတော့အများကြီးလေ့လာလို့မရဘူးလားရတယ်အဲ့လိုပဲဒီရှင်သန်မှုကြီးကဖြစ်နေတယ်နော်အဲ့တော့ဒီဟာရဲ့သဘာဝကိုဒကာမတို့ဦးကြီးတို့တကယ်ကြည်ကြည်ပြတ်ပြတ်သိကျင်နေဆိုရင်နောက်ထပ်ထပ်ပြီးတော့သိရအောင်လုပ်လို့မရဘူးလားရတယ်အဲ့တော့ဒါလေးလောက်နဲ့ပြည့်စုံသွားပြီလို့ဆိုလိုတာမဟုတ်ဘူးလို့ပြောကျင်တာဒါကလည်းပဲအသက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့ဒေသနာတော်တွေများစွာတွေကအစီအပိုင်းတစ်ခုပဲရှိသေးတာပေါ့ဟုတ်လားအဲ့တော့ဦးကြီးတို့အခုပြောတာတော်တော်တောင်ကြာသွားပြီနော်တော့ဒီကနေ့ပြောရတာတွေကဘာတွေလဲလို့မေးရင်ရှင်သန်မှုလို့ဆိုတဲ့အသက်နဲ့ပတ်သက်တဲ့အကြောင်းအရာဟုတ်လားဒါကြောင့်တရားဤတန်းစာတုံးကပိဋကတ်ကိုပြောရတယ်နော်အသက်နဲ့ပတ်သက်ပြီးတော့ဒကာမတို့အရှင်တို့မြင်ထားတဲ့အမြင်ဟာမပြည့်စုံဘူးမှန်ကန်မှုမပြည့်စုံဘူးမပြည့်စုံတဲ့အပြင်ရှင်ဖန်ရန်ခါမှားနေတာတောင်ရှိတယ်ဒါကြောင့်အသက်ရဲ့ပုံမှာနော်ပြည့်ပြည့်စုံမြင်တော်မူနိုင်တဲ့မြတ်စွာဘုရားကဘလို့မြင်ပြထားသလဲဆိုတာတွေကိုပြောမယ်လို့မပြောခဲ့ဘူးလားအခုအဲ့ဒါပြောတာပါပဲဟုတ်လားဒါကြောင့်ပေးသက်ပေါင်းသူတော်ကောင်းတို့ဒီမိမိတို့ရဲ့ရှင်သန်မှုဆိုတဲ့ဒီအသက်ရဲ့ပုံမှာမှန်မှန်ကန်ကန်သိမြင်နားလည်ပြီးတော့နောက်လှုပ်တဲ့လှုပ်ထိုက်တာတွေကိုလှုပ်နိုင်ဖို့မလှုပ်တဲ့မလှုပ်ထိုက်တာတွေကိုမလှုပ်ဖဲရှောင်ကျဉ်နိုင်ဖို့ဟုတ်လားကိုယ့်ကိုယ်ကိုစိတ်မှန်နဲ့ကျေနပ်မှုရအောင်ကြိုးစားအထောက်နိုင်ကြတဲ့သူတော်ကောင်းတို့ဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ညပေးသက်ပေါင်းသူတော်ကောင်းတို့ကြိုးပမ်းအထောက်ကြရသောဒါနာသီလသမာဓိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့အစွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မဲ့ညာပုံညာမျက်နှိပ်ပံကိုလင်းမြထုတ်ချောက်မျက်မှောက်ပြုပရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတတိနိဗ္ဗာန်ဆောင်မရှိဘူးเนาะအလုံးဒကာကြီးတို့လူပဲဝတ္ထုလေးတွေကတ်ကြရအောင်เนาะ
Alo, xin chào cha, nhà đam bê với cha yao, nè. Mình biết được đâu thay cái cô đồ cao su đồ cố ai ông chụp bê rồi. Đi cô đồ cao su đồ cha, bây giờ đi đồ đồ tí, mình nhà phụ nhà mình đi bằng ngô, lên nhà thâu cha, nhà mập chụp bây giờ xin su đồ nhà mẹ. Alo, nó đã đoán được cô đồ cao mua phụ bà cả, nhị nhà nhà bê rồi. Cha nhà nhà bà xí, lúc xin làm gì đã xí thay bê rồi, nhà đam nhà bê với cha mẹ. Alo, nhị nhị nhà nhà lại bê rồi, su cha nhà. Xin phía, phía đi đổ đổ tí, xin ni yếu khu, phiêu lũ ạ tô, đà nà tì lạ, tâm á trí phía nhá, khu tổ cao mộ, ạ sư sư đổ tí, mê nhà phổ nhá, nhân nây bà ngô, nhân mau phiêu nhá, ạ cao tô, ạ thao ạ bạ, chế bà sĩ tử đi y cao mộ y cụ đồ đồ y phô bà gà gô ạ tết thịnh xa xì mê xì phía gồng đô bố bà mì vạ xuyên miêu tà chên đồ à ạ sà thà yuê tông dê đồ bố chên lì gồng đô tà đồ à nàn đà đồ à anh nhi anh nhạc bê huy ngà bà y anh nhạc yá chá yuy cô sĩ nập xá chá má chá nà chá tí chá chá bá chí tó alo chá chá tâm nhạc anh nhạc anh nhạc anh nhạc chú rá mô chá bá gông lo ta du ta du ta du alo cha cha tham nhã âm nhã âm nhã âm nhã siêu độ mu cha và công đồng ta du ta du ta du alo cha cha tham nhã âm nhã âm nhã âm nhã siêu độ mu cha và công đồng ta du ta du ta du alo, quý vị nếu cha, cha má cha na cha ba si.